Hallelujah. ကျတို့ဒီစမာလေးဖြစ်တဲ့ Christmas Gala လေးဖြစ်တဲ့အဲ့တော့ Christmas ကာလဒီဇင်ဘာကတော့ယေရှုခရစ်တော်မွေးလာမွေးလာတော့ကျွန်တော်တို့အခြားသင်ခန်းစာတွေနေမှာတော့ကျွန်တော်ကျမ်းစာသင်တဲ့အထဲမှာရှင်းပြထားပါဗျာဒါပေမဲ့ဒီနေရာကတော့ဒါအเจ้าနေရှင်းဖို့မဟုတ်ပါဘူးဒါပေမဲ့ဒီကဘာလုံးဂျင်းပဆဲလီဘရိတ်လုပ်တဲ့အရာပေါ်မှာကျွန်တော်တို့အတူတူဆဲလီဘရိတ်လုပ်ဖို့ဖြစ်တယ်ခရစ်တော်ရဲ့မွေးဖွားတဲ့လဆိုပြီးတော့အတူတူဂျင်းပတဲ့အရာမှကျွန်တော်တို့ဂျင်းပဖို့ပါเนาะလူတိုင်းကလည်းကျမ်းစာကိုအသေးစိတ်နိုင်နိုင်ချွတ်ချွတ်မလေ့လာနိုင်ပါဘူးเนาะအချိန်မရပါဘူးဒါပေမဲ့အရေးကြီးတာတော့ယေရှုဖွားမြင်ခြင်းကြောင်းရတဲ့ကောင်းကြီးမင်္ဂလာနဲ့ယေရှု မွေးဖွားခြင်းကြောင့်ရတဲ့အကျိုးကျေးဇူးတွေကပို့အေးကြီးပါတယ်။ယေရှုဘယ်နေ့မွေးတာလဲအတိအကျလိုက်ပြီးတော့တွက်ချက်တာထက်ယေရှုမွေးလာခြင်းကြောင့်ရလာတဲ့ယေရှုမွေးဖွားခြင်းကြောင့်ဖြစ်လာတဲ့မွေးဖွားခြင်းရဲ့ရည်ရွယ်ချက်နဲ့မွေးဖွားခြင်းကြောင့်လောကကြီးကိုရောက်လာတဲ့ကောင်းခြင်းမင်္ဂလာအဖို့အေးကြီးပါတယ်။တကရင်ယေရှုခရစ်တော်မွေးဖွားရခြင်းရဲ့အကြောင်းရင်းနဲ့ယေရှုခရစ်တော်ဒီလောကကြီးမှာမွေးဖွားတဲ့အခါမှာကောင်းခြင်းမင်္ဂလာ คนမျိ ओ, ုးเนี่ยปฏิบัติပြီးတော့ซีเซนเนี่ยအရာကိုကျွန်တော်ဝေငှခြင်းပါတယ်အဲ့ဒီကောင်းကြီးမိင်္ဂလာကယေရှုလောကကိုลาတဲ့အခါじゃมาပဲရောက်လာတာယေရှုလောကကိုမลาခင်တုံးကဒီကောင်းကြီးမိင်္ဂလာမြေကြီးမှာမရှိဘူးအမယေရှုลาပြီးมาပဲဒီကောင်းကြီးမိင်္ဂလာဟာလူသားမျိုးနွယ်တွေတိုင်းမှာပိုင်ဆိုင်တွင်ရတာတယ်ဒီကောင်းကြီးမိင်္ဂလာကိုကျွန်တော်ခွန်းမျိုးเนาะကျွန်တော်ပေးထားပါတယ်အဲ့ဒီခွန်းမျိုးလေးကိုကျွန်တော်အလုံးနဲ့အတူတူချမ်းသာဒီနေ့တင်ရင်းနဲ့ဝေငှသွားခြင်းနဲ့ အဲ့ကိုအရေးကြီးတဲ့အရာဖြစ်ပါတယ်ယေရှုခရစ်တော်ဖွားမြင်တဲ့နေ့ရက်မှာမမွေးခင်မှာယေရှုမွေးဖွားမယ့်အကြောင်းယောသတ်နဲ့မာရိကိုကောင်းကင်တမန်ကတရင်လာပေးတယ်ဂါဗီလာကမာရိကိုလာပြောတယ်တားယောက် जा ကိုဖွားမြင်လိမ့်မယ်ယောသတ်ကိုလည်းလာပြောတယ်မာရိကတားယောက် जा ကိုဖွားမြင်လိမ့်မယ်အဲ့သားရဲ့နာမည်ကို ယေရှုလို့နာမည်ပေးရမယ်။ဘာလို့လဲဆိုတော့ယေရှုရဲ့နာမည်အဓိပ္ပာယ်ကအပြစ်ကနေကယ်ချွတ်မြည်သူ။ယရှုဝါယာဆူရာကဖျာသခင်ထာဝရဘုရား။ရှူဝါဆိုတာကတော့အိုရှီယာတို့ဟိုရှီဟိုရှီယာတို့နဲ့အဓိပ္ပာယ်အတူတူပဲ။အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်ကေတင်ရှင်။ယေရှုဆိုတဲ့နာမည်အဓိပ္ပာယ်တည်ကေတင်ရှင်ဘုရား။အပြစ်ကကယ်ချွတ်မြည်သူ။ အဲ့ဒီယေရှုခရစ်တော်ဖွားမြင်ရင်သူဒီလောကမှာရှိတဲ့လူသားတွေကိုအပြစ်ကယ်ဖို့ယေရှုကဲမဲ့ပုံစံကလဝါးကရိုင်းမှာအသေးခံပြီးတော့အသွေးသွန်းပြီးတော့၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။လောကသားတွေတို့အသေးခံဖို့အတွက်ယေရှုလာခဲ့တာ။သူလာခဲ့တဲ့ကမဲတို့အရင်သွားနေတဲ့ မြေကြီးမှာအရင်သွားနေလိုက်လောလောဆယ်ရောက်ရောက်ချင်းတော့မင်းလက်သမားအိမ်မှာမွေးလာမှာဆိုတော့လက်သမားတော်နည်းနည်းကုလို့ရလိမ့်မယ်ကျန်တာတွေငါဖော်ပြမယ်ဟိုရောက်မှာအများကြီးမမေးနဲ့မိသေးသွားလိမ့်မယ်ဟိုရောက်ရင်ငါမင်းကိုဘာဆက်လုပ်ရအောင်လဲပြောမယ်အဲ့လိုမဟုတ်ပါဘူးယေရှုကကောင်းကင်ကနေမြေကြီးမစင်လာခင်ကတည်းကလောကကားတိုင်းမှာအတိခမ်းအဲအကြောင်းသူသိပြီးသားလောကရောက်မှာပဲခမဲတော်ပြပြန်ဖွင့်ပြတာမျိုးမဟုတ်ဘူး အသက်30အရွယ်ရောက်မှဝိညာဉ်ဘပ်တီဇန်ခံပြီးမှပဲဘုရားသခင်ကသူ့ကိုဖွင့်ပြလိုက်တာမဟုတ်ဘူးယေရှုကောင်းကင်မာတွေကဒီအစီအစဉ်ကိုသိပြီးသားပဲဒီအစီအစဉ်ကဟိုးရှီမစွားကင်ကရေကဂျန်စီထားတဲ့အကျဉ်စီပဲယေရှုအခုအဲ့အမှုအတွက်ဒီလောကကြီးတို့ဆင်းလာပြီတရားလဲချော်ယေရှုလည်းမွေးဖွားပြီးတော့ကောင်းကင်တမန်ကရောသက်ရှိမှပြန်လာထင်ရှားတဲ့အိမ်မက်မှာ အိမ်မက်ထဲမှာကောင်းကင်တမန်ကယောသက်ကိုဘာလာပြောလဲဆိုယောသက်ကဟေရုတ်မင်းကြီးကသူငယ်တော်ကိုတတ်ဖို့ရန်အတွက်ရှားကြံနေပြီတဲ့အခုမင်းတို့အဲကုဒုတိုင်းပြည်ကိုပြေးတော့တဲ့အဲနဲ့အားလုံးကအဲကုဒုတိုင်းပြည်ကိုတမိသားစုလုံးပေါင်းပြေးရတယ်သူငယ်တော်ကိုဟေရုတ်မင်းကတတ်ဖို့ရန်အတွက်ရှားကြံနေပြီ เยซูก็ดีโลกออกลาลาอธีคันโพดรถลาลาอัตซ้นโพดรถลาลาอคุเฮโรดมินก็เงงๆเลมวยกาซอยวยมาเดกก็บาลุโพซาบีเล่สร้อตับโพเยนอตั่วชาเจนบีเยซูลาลาเล่เตบโพตั่วลาเล่ยอกๆขึ้นมาเล่เฮโรดมินก็เยซูตับโพชาเล่ตะเกแดนออกวัฏติรองจาดีเล่อธีคันโพลาลาเว่เยซูอ่ะเง่ร้องอ่ะอตุยอ่ะตะโลกลุงอะเปกโซเล่ไม่ยะลุลา เยซูอ่ะငယ်တုံးကအသွေးကငယ်သေးတယ်ဆိုတော့သွေးလည်းနေသေးလို့တက္ကောကလုံးမှာရှိတဲ့အပြစ်တွေကိုဆေးကြောဖို့မလောက်သေးလို့လားမဟုတ်ဘူးယေရှုအဲဒီမွေဂါဇာအရွယ်မှာဖခင်တခင်ကလုံးမှာယေရှုကိုအသေးမခံခိုင်းစီခြင်းပူလာရတော့တည်ဖို့အတွက်လာပြီမဲ့အဲဒီအချိန်မှာတော့အသေးမခံစီခြင်းပူဘာကြောင့်လဲဆိုတော့ယေရှုလောကကြီးမှာ 33နှစ်နေရအောင်မယ်။တည်ဖို့တွက်လာရတဲ့ဆိုရင်တော့ရောက်ရောက်ချင်းတခါတည်းတည်တာပိုမကောင်းဘူးလား။ဘာလို့33နှစ်အလကားအပင်ပန်းခံပါလေမဟုတ်ဘူး။ယေရှုအဲ့ဒီ33နှစ်အတွင်းမှာအပင်ပန်းခံရတဲ့အကြောင်းရင်းလေးတွေရှိတယ်။နောက်မှပဲဝိညာဉ်တော်ကိုသုံးလောင်းပြီးတော့노ထားမှုကြီးဖြစ်မဲ့အတူတူတော့ယေရှုကဘာကြောင့်လောကကြီးမှာ33နှစ်အချိန်ဆက်ပေးသွားတာလဲ။ အရာလေးကိုကျွန်တော်ဒါပထမအချက်အနေနဲ့ကျွန်တော်ရှင်းပြခြင်းတယ်။နှစ်ကောအခန်းကြီး၈အငယ်၉မှာလှန်ပေးပါ။နှစ်ကောအခန်းကြီး၈အခန်းငယ်၉မှာအကြောင်းမူကားငါတို့သခင်ယေရှုခရစ်တီစီးစိမ်ရှိတော်လဲစင်းရဲတော်မူခြင်းအဖြစ်သင်တို့သည်စီးစိမ်ရှိစေခြင်းကဒီပါလာပြီနော်ငါတို့သခင်ယေရှုခရစ်တီရဲ့စီးစိမ်ရှိတော်လဲတဲ့ စင်ရဲခံတော်မူခြင်းအဖြစ်တင်တို့သည်စီးစိန်ရှိစေခြင်း గా တင်တို့အတွက်ကြောင့်စင်ရဲခြင်းကိုခံတော်မူသောယေရှုတော်ကိုတင်တို့သိကြ၏ယေရှုဟာကောင်းကင်ကဘုံစည်းစိန်နဲ့ရေရဲစီးစိန်တွေနဲ့ပြည့်ရှံ့နေပေမဲ့ယေရှုခရစ်တော်ဟာနှိမ်ချလိုက်ဒီမြေကြီးကိုဆင်းလာခဲ့တယ်။လာတဲ့အခါမှာယေရှုဟာလောကသားတွေလိုပဲနှိမ်ချစွာနဲ့နေခဲ့တယ် ကောင်းကင်ရဲ့အတိုင်းအတာနဲ့ရှင်ရင်တော့ဒါဆင်းရဲတာပဲမြေကြီးရဲ့အတိုင်းအတာနဲ့ရှင်ရင်တော့အရင်ဆင်းရဲတဲ့တည်းမှာတော့မပါခဲ့ပါဘူးအမယေရှုရဲ့33နှစ်လောကမှာဆင်းရဲခံပြီးနေခဲ့ရတဲ့အကြောင်းရင်းကအလကားမဟုတ်ပါဘူး ယေရှုကအလကားတစ်ခုမှမလုပ်ခဲ့ပါဘူးဒီ33ရက်ယေရှုလောကမှာနေခဲ့တဲ့၊မွေးကလေးကအသေးခံလို့ရရဲ့သားနဲ့ယေရှုကအသေးမခံခဲ့ဘူး။ယေရှုကမွေးကလေးကအသက်ဆုံးလို့ရရဲ့သားနဲ့အသက်မဆုံးခဲ့ဘူး။ယေရှုကမွေးကလေးကအသွေးသွန်းလို့ရပြီးအဲ့ဒီကလေးရဲ့ခန္ဓာကိုယ်မှာအသွေးရှိပြီးအဲ့မဲအဲ့ဒီကာလမှာသူအသွေးမသွန်းဘူး။အဲ့လို့ဆိုယေရှုကအပြစ်ကိုစေကြောဖို့အတွက်ပဲဒီလောကຢູ່လာတာမဟုတ်ဘူး။သူ့ကိုယုံကြည်တဲ့ ရင်ညံတရားအောက်မှာနေတဲ့ဖုရားသားသမီးတွေဟာကျွယ်ဝချမ်းသာခြင်းခံစားရဖို့အတွက်ကောင်းကင်နိုင်ငံကိုပြန်မလာခင်ဒီမြေကြီးမှာနေစဉ်ကာလဆင်းရဲခြင်းကြင်စာအောက်မှာနေရမလို့အောင်ဆင်းရဲခြင်းနေတဲ့အကြွေးတွေနဲ့ပတ်စံလေပတ်မှုအစင်မပြေနဲ့ကြီးလေခက်ခဲတိုင်ပတ်နေတဲ့ဘဝတွေမှာဖုရားမထားခြင်းဘူးခေါင်းစားနေတဲ့ဘဝတွေမှာမထားခြင်းဘူး ဒီလေချက်တင်းနေတဲ့ဘောမှာမထားချင်ဘူးဒါကြောင့်ယေရှုကမွေးကလေးကအသွေးမသွုံဘူးမွေးကလေးကအသိမခံဘူးမွေးကလေးကအသက်မဆုံးဘူးယေရှုကအသက်33နှစ်အထိလောကမှာဆင်းရဲခံပြီးနေခဲ့တယ်ဘာကြောင့်လဲဆိုတော့လေယေရှုရဲ့ဆင်းရဲခံခြင်းကတချို့တို့ဘာဖြစ်စီဖို့လဲဆိုလို့ရှိရင်ကျမ်းစာအတိအကျရေးထားတယ်အတိအကျရေးထားတယ်ဆင်းရဲခံတော်မူခြင်းအဖြစ်သင်တို့သည်တဲ့စီးစိမ်ရှိစေခြင်းကသင်တို့သည်ကယ်တင်ခြင်းရရှိခြင်းကလို့မပြောဘောင်းကင်နိုင်ငံက ကောင်းကင်နိုင်ငံကိုဝင်ခွင့်ရဖို့အတွက်လို့မပြောဘူးအဲ့လိုမပြောဘူးလို့ဆိုလိုအဆုံးထိတော့နားထောင်ဖို့လို့เนาะမပြောဘူးလို့ဆရာပြောတယ်ဆိုတော့အဲငါတို့ကောင်းကင်နိုင်ငံဝင်ရမလို့တော့ဘူးအဲ့ဒါကိုပြောချင်တာပေါ့အဆုံးထိတော့သေချာနားထောင်ဖို့လို့လေအမေဒီကျမ်းပိုက်အရာယေရှုရဲ့လောကမှာ33နှစ်ဆင်းရဲခံပြီးနေသွာခြင်းတည်းဘာအတွက်လဲဆိုတော့သင်တို့ချမ်းသာစေဖို့ဘလို့ချမ်းသာလဲချမ်းသာအတိကြရည်တယ်သင်တို့စီးစိမ်ရှိစေခြင်း 耶稣也西城送别看见啊，见到路西城亚拉伯主彼得，哈利路亚，哈利路亚。耶稣也再看见见到路也阿达圣经披碎的路呗。耶稣也亲眼看见啊，见到路过西城，西城见啊，表姐有西城西亚没？西城西亚没有？叫 Christmas 嘛，耶稣破面见的嘛。 अच्छा तो काउ ਨੇ အချက်လက်တိတော့အများကြီးပါပြီမြက်ဒီတစ်ချက်ကိုလည်းမမေ့စေချင်ဘူးယေရှုလောကမှာဖွားမြင်တဲ့အခါ youngitude အနေနဲ့တည်ရင်ကောင်းနေနိုင်ငံရောက်လာတော့ကျင်းတည်နေပြီဧဝံဂေလိတရားဟောဖို့လိုတယ်ဆိုတာလည်းသိနေပြီဒါပေမဲ့လောကကြီးမှာ youngitude ဖျားသားသမီးတယောက်နေနဲ့ခေါင်းမဖြစ်ဘဲအမှီးဖြစ်နေရတဲ့ဘဝစီစဉ်ရှိလာပြီဆိုရင်တကယ်အမှီးမဖြစ်တော့ဘူးတကယ်ခေါင်းဖြစ်သွားပြီ သင်ပ하나တိုက်မှာကောင်းကြီးမင်္ဂလာတွေ ਨੇ ပြည့်စုံပြီ။သင်ကလုပ်ငန်းတွေ ਨੇ ကျွေဝမယ်။စီးဆိုင်တွေ ਨੇ ကျွေဝမယ်။ချက်တပံပြန်ပြီးတော့သတိပေးပါやစီ။ဒီโลกမှာကျွန်တော်တို့ลาတဲ့အခါမှာယေရှုကိုသင်ရတဲ့အခါမှာဘေးအရာပါသင်ရပြီလေဆိုတော့ကိုနားလေဖို့လိုလေဆိုတော့စီးဆိုင်ရှိစီးဆိုင်ရှိဖို့အတွက်ပါဗျာအလိုတော်ရှိပြီ။ဒါကြောင့်ငါကျွေဝနိုင်တယ်။ငါကောင်းစားနိုင်တယ်။ เบอ้ายไปมาเลยคานาโกเบล่ะหมုပ်พุจ้ํามาจิงโบยาล่ะหมုပ်พุงวยยีจียีซี้ไสบันนาโตบัวออมกินနိုင်တယ်အဲ့ဒါဖုရားရဲ့အလိုတော်ဖြစ်ပါတယ်အဲ့ဒီအလိုတော်မမေ့ပါနဲ့ဒါကြောင့်ယေရှုကမွေးလာလာခြင်းမှာချက်ချင်းအသိပ္ပံခံဘူးကျွန်တော်တို့စี้စိမ်ရဖို့အတွက်သူဆင်းရဲခံခဲ့တယ်ฮาเลลูยาไอ้พญาရှင်ကိုမိမိရှေ့နေญาณနေလက်ကုပ် TV ခြိမွန်းရအောင်ฮาเลลูยา 哈利路亚！他讲用基督的奥秘呢，西人西见哈，阿边冇好报；追娃见哈，阿边冇好报；追娃见哈，妈的，来看哪里冇报？阿错啊，Prosperity Gospel 带开的，冇家有那么看家，好事啊，好路那么看落来，底些？在哪里做？平时啊，做来他业绩啦，在哪里用钱买啊？不不的。 scripture တွေဖြစ်ပါတယ်ဒီ jump bite တွေဖြစ်ပါတယ် gospel ရဲ့အဓိပ္ပာယ်ကရိုးရိုးလေးပဲ gospel ဆိုတာ good news ဖြစ်တယ် the thing ကောင်းဖြစ်တယ် gospel ဆိုတာ the thing good news season ရခြင်း ਨੇ ကြွယ်ဝခြင်းဆိုတာ bad news မဟုတ်ပါဘူး season ရခြင်း ਨੇ ကြွယ်ဝခြင်း prosperity ဆိုတာ bad news မဟုတ်ပါဘူး good news ပါလူဒါတယောက်ကိုစင်းရတဲ့အမင်္ဂလာအောက်ပါ အချွေးနဲ့အသက်ရှင်ရတဲ့ဘုရားအောင်မှာအဲ့ဒီကနေလွတ်မြောက်စီပြီးစီးစိမ်ရနိုင်မဲ့အခွင့်အလန်းတွေကိုတကားဖြွင့်ပြီးတော့ပြင်ဆင်ပေးသွားတာဒါတဲ့တင်ကောင်းပါဟာလေလုယာဒါကြောင့်မလို့လူလူ၄ယောက်ကဓမ္မရာဆွေစတုဒ္ဒဆောင်အခန်းကြီး9မှာလူလူ၄ယောက်ကရှူရီအင်ပါယာတွေတိန်းထားတဲ့ ကျွယ်ဝချင်းတွေကိုသူတို့လက်ထဲလေးယောက်လောက်သူတို့ကအစာဖွတ်ထားတယ်။ဒါပေမဲ့ငါတို့ဖွတ်ထားတာမသိ่นတော်ဘူး။ငါတို့ရှမာရိမြို့တဲမှာရှိနေတဲ့လူတွေကအစာငတ်မို့ခေါင်းပါးပြီးဒုက္ခရောက်နေ။အဲ့တော့ဒီကျွယ်ဝချင်းတည်င်းကောင်းငါတို့သွားပြောပြမယ်။အဲ့ဒီအခါမှာသူတို့ကဒီ prosperity gospel ကိုသူတို့ကဝင်ငှရတဲ့အခါမှာရှမာရိတိုင်းပြည်မှာအစာခေါင်းပါးနေတဲ့သူတွေကို prosperity အကြောင်းဝင်ငှရတဲ့အခါမှာဟုတ်တယ် spirit အကြောင်းတော့မဟုတ်ဘူး။ အဲဝိင္လ <House> <speaking in aría> ိတ no hey, ္ယာဆိုတော့ဒီနေ့ပျောက်ဆုံးဝိင္ကျင်တွေကိုတော့ဝင်ရတာမဟုတ်ဘူးငတ်မို့ခေါင်းပါနေတဲ့သူတွေကိုဟဲ့ကျွဲဝါဘုဒ္ဓငါတို့အခွင့်ရေးတွေရပြီဟဲ့ကျွဲဝါဘုဒ္ဓငါတို့တွေအတွက်တကားပွင့်သွားပြီလာချလာချငါတို့ဒီရှူရီတိုင်းပြီမှာရှူရီတရှူရီတိုင်းပြီလာအုပ်ချုပ်ထားတဲ့ရန်သူတွေအကုန်ဖျက်ပီးကုန်ပြီငါတို့ကိုဘုရားသခင်ကကောင်းကြီးမင်္ဂလာတကားတွေပြန်ဖွင့်ပေးလိုက်ပြီအစာတောက်တွေပြန်ရှိပြီစီးစိအုပ်စားတွေပြန်ရှိပြီအဲ့ဒီဒတင်းကောင်းကိုကြားပြောခြင်းဟာ သူတို့နန်းတော်မှာသွားပြောကြတယ်နန်းတော်ကနေတဆင်ရှမာရီတပီလုံးတည်သွားတယ်အဲ့ဒီမှာရှမာရီမှာအစာကောင်းပါနေတော့လူတွေကငတ်မွတ်နေကြတာအဲ့ဒီကာလမှာ prosperity ကြွယ်ဝခြင်းအကြောင်းဟောတာဒါအမင်္ဂလာမဟုတ်ပါဘူးဒါလမ်းလွဲနေတာမဟုတ်ပါဘူးဒါဟာဘာလဲဆိုတော့လူတွေကိုသတင်းကောင်းပြောနေတာပါဒီနေ့မှာလည်းကျွန်တော်ခရစ်မတ်ကာလမှာသတင်းကောင်းတွေအလုံးကိုပြောပြခြင်းပါတယ်ယုံကြည်သူတယောက်နေနဲ့သင်ဟာဖျားသိခင်အแทးမှ ပရညတရားအသက်ထဲမှာတင့်ရှိပြီဆိုရင်ယေရှုခရစ်တော်နဲ့ဆက်ဆိုင်ပြီပရညတရားအသက်ထဲမှာရှိပြီဆိုတော့တင့်မှာဘာရပိုင်ခွင့်ရှိလဲဆိုတော့စီးစိမ်ဥစ္စာကြွယ်ဝပိုင်ခွင့်ရှိတယ်။အဲ့တော့တင့်ဒီနေ့ကစပြီးတော့စီးစိမ်ကြွယ်ဝမဲ့စတန်ဒတ်အဲ့ဒီစံချိန်တွေကိုလာခဲ့ပါ။ဘုရားအဲ့ဒီ level ကောင်းကြီးပေးချင်တယ်။ hallelujah hallelujah ။အားကြောင့်မလို့တင့်ကိုဘုရားကလေငွေကြီးမချို့တဲ့စေခြင်းဘူး။ငွေကြီးကြောင့် အချို့ကယောဂါကြောင်ချိုးတယ်လားအချိ आ, ု့ကငွေက <laughs> ြီးချိုးတယ်လားငွေကြီးချိုးတယ်မှုကြောင့်အကျွေးတွေနဲ့ဟိုကလဲဝယ်မစားနိုင်ဒီကလဲဝယ်မစားနိုင်ဟိုကလဲဝယ်မသုံးနိုင်ဒီကလဲဝယ်မသုံးနိုင်အမြဲတမ်းမွဲတေဖျားဘုံမထင်ရှားဘူးအဲ့ဒါဖျားကဒီနေ့သူ့ဘုံထင်ရှားတဲ့မျက်နှာตาနဲ့တကွာတင်းကိုချီးမြှောက်ခြင်းနဲ့ဂောင်းကြည့်ပေးခြင်းဒီနေ့ဆာပြီးအဲ့အလိုတော်ကိုသိပြီးတော့ဟာဒါဖျားအလိုတော်ပဲစီးစိမ်ရခြင်းကဖျားအလိုတော်ပဲဒီနေ့အတွီးခေါ်တယ်။ဆက်ပြောင်းလဲရမယ်။အမြင်ထဲမှာဆက်ပြောင်းလဲရမယ်။ဟာလေလူးယား ဟ Alleluia Alleluia ဘုရားရှင်တဲ့ကိုကောင်းကြီးပေးခြင်းတယ်ဘုရားရှင်၂023ထဲမှာတဲ့ကိုကောင်းကြီးပေးခြင်းတယ်အထူးသဖြင့်ငွေကြေးပိုင်းဆိုင်ရာစီးစိမ်ပိုင်းဆိုင်ရာမှာဘုရားအထူးသဖြင့်ကောင်းကြီးပေးခြင်းတယ်ဒီနှစ်ရောက်စာပြီးတိမှတ်ပါဒီ Christmas Gala နေ့ new year အခုအပြောင်းလဲမှာဒီနှစ်ပျော်တိမှတ်ပါအဲ့ပါလေဘုရားရှင်ငါရဲ့မျက်စီကိုဒီနှစ်ဖွင့်ပြီးငါစီးစိမ်ရနိုင်တယ်ငါကြွယ်ဝနိုင်တယ်ငါကောင်းစားနိုင်တယ်ငါလူတွေကိုပေးနိုင်တယ်သူဖြစ်လာမယ်ငါလူတွေကိုဝေမျှနိုင်တယ်သူဖြစ်လာမယ်လူတွေရှေ့ light down နဲ့သူမဟုတ်လူတွေကိုဝေမျှတဲ့ပေးနိုင်တဲ့ကောင်းကြီးမင်္ဂလာနဲ့ပြည့်စုံတဲ့သူဖြစ်လာမယ် Hallelujah ယေရှုနာမနဲ့အကောင်းကြီးမင်္ဂလာအတွက်တို့ဗိုလ်ဆေလွတ်ပါတယ်။ဘာကြောင့်ကျွန်တော်ဆေလွတ်လဲ။သင်ရပိုင်ခွင့်ရှိတဲ့အတွက်ကျွန်တော်ဆေလို့ရခြင်းဖြစ်တယ်။ Hallelujah ယေရှုဘုရားနာမနဲ့ကောင်းကြီးပေးပါစေ။အာမင်။အာမင်။အဲ့နံပါတ်၁တစ်ချက် Christmat ယေရှုဖွာမြင်တဲ့အခါယေရှုကနံပါတ်၁ကျွန်တော်တို့ကိုနံပါတ်၁ဆိုတာဟို first priority ကိုကျွန်တော်ပြောချင်တာမဟုတ်ဘူး။ဦးစားပေးနေတယ်ပြောတာမဟုတ်ပါဘူး။ဒါဆယ်လိုက်စီထားလို့တစ်ဒီကျွဲဝကြင်း စည်းစိမ်ရရှိခြင်းလေ။ဟာလေလုယား။ prosperity ဖြစ်ပါလေ။ကြွယ်ဝခြင်းဖြစ်ပါလေ။ဘုရားအသင်ကိုစင်ရဖို့အတွက်လုံးဝအလိုမရှိပါဘူး။ဘုရားရဲ့အလိုတော်လုံးဝမဟုတ်ပါဘူး။ဘုရားငေါ့စင်စင်ရနေထားရင်ငေါ့ကိုနှိမ့်ချခိုင်းတာလားမဟုတ်ပါဘူး။နှိမ့်ချခိုင်းတာနဲ့ဘုရားသခင်ရဲ့အလိုတော်နဲ့ကိုကျွန်တော်တို့ကပိုင်းခြားပြီးနားလည်ဖို့လို့အလိုတော်ထဲမှာစံပါခြင်းအလိုတော်ထဲမှာကြွယ်ဝခြင်းရှိရှိ အချူဝယောဂာရရတဲ့ခဘုရားငါ့ကိုနှိမ်ချဖို့အတွက်ယောဂာနဲ့ယောဂာပေးတာလားမသိဘူးမဆိုင်ဘူးအဲ့ဒါဘုရားရဲ့အလိုတော်တွေမှာယောဂာမရှိဘူးဘုရားယောဂာတွေကိုမပေးဘုရားရေကောင်းกินနိုင်ငံကောင်းกินနိုင်ငံကိုသွားကြည့်ယောဂာဆိုတာမရှိဘူးအဲ့ကြောင့်ယောဂာဟာဘုရားအလိုတော်ပဲဆိုいうဝန်မခံပါနဲ့ဒုတိယတစ်ချက်ကိုကျွန်တော်သွားခြင်း ਨੇ ဒုတိယတစ်ချက်အတွက်ဟိရှာ53အင်္ဂငါးကိုဖတ်ပြပါဟိရှာ53အခန်းငယ်၅ ရှရှ ང་ အသုံအငငးငားမှာဘယ်လိုပြောလဲဆိုရင်ထို့သူတို့ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလိမ့်ဤငါတို့၏ငိမ့်တခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူအပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိကြ၏သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိကြ၏တစ်ပေနှစ်24မှာလဲနောက်တစ်ခေါက်လောက်ကျွန်တော်ဖတ်ချင်ပါတယ်တစ်ပေခန်းကြီး1 အငယ်27၄ကိုတစ်ချက်လောက်ကြည့်ပြီးပါငါတို့ဒီအပြစ်နဲ့ဆိုင်တော့အရာないအသေးဖြစ်၍ဖြောင်းမှခြင်းအရာないအသက်ရှင်စေမြည်အကြောင်းငါတို့အပြစ်များကိုကိုရော်တိုင်တစ်တိုင်မှာခံတော်မူပြီးဒံချက်တော်များအဖြစ်သင်တို့ဒီအနာပြောက်လေးရှိကြတယ်မှာဟောင်းမှာလည်းယေရှုမလာခင်ကကြိုပြောတယ်ဒံချက်ချက်အနာပြောက်တယ်ယေရှုကြွလာပြီးနောက်ပိုင်းကောင်းကင်ပြန်တက်ပြီးနောက်ပိုင်းမှာလည်းယေရှုခံခဲ့တဲ့ဒံချက်ချက်အနာပြောက်တယ်လို့ပြောထားတယ်ဒါဆိုရင်ဒုတိယ blessing ကောင်းကြီးမင်္ဂလာကတော့ မွေကြီးကြီးအတွက်ပဲမဟုတ်တော့ဘူးဒုတိယကောင်းကြီးမင်္ဂလာတီစံမာခြင်းနဲ့လေဆိုင်သွားပြီယေရှုရဲ့မွေးဖွားခြင်းထဲမှာယေရှုလောကကိုလာခဲ့တဲ့ကောင်းကြီးမင်္ဂလာထဲမှာကြွေဝါခြင်းပါတယ်နမနစ်စံမာခြင်းပါတယ်စံမာခြင်းဟာဘုရားသခင်ရဲ့အလိုတော်ဖြစ်ပါတယ်ယောဂါနဲ့ဘုရားဖြစ်ခင်ကကျွန်တော်တို့ကိုဓာမခတ်ပါရောယောဂါဆိုတာသာဒန်ကြီးရလာတာပါအချို့အရာတွေကဘုရားသခင်ကခွင်ပြလိုက်လို့ရောက်လာတာပါအဲ့လိုပြောလို့ဘုရားအလိုတော်မဟုတ်ပါဘူး ဖျားရရဲ့နှလုံးသားနဲ့ဆန္ဒအလိုတော်ထဲမှာယောဂါဆိုတာမရှိပါဘူးယောဂါရဲ့အရင်းအမြစ်တွေလာတဲ့သူကတော့စာဒံမာနဲ့ပဲဖြစ်ပါတယ်အဖြစ်တရားကြောင်ဖြစ်ပါတယ်ကဗာဥချန်ခန်းကြီး၃မှာယောဂါဆိုတာမရှိဘူးအခန်းကြီး၂မှာယောဂါဆိုတာမရှိဘူးချိန်ချင်းဆိုတာမရှိဘူးမဲ့အခန်းကြီး၃မှာစာဒံရဲ့ရောက်လာခြင်းကြောင့်လူတွေဟာစာဒံရဲ့လှည့်စားမှုအောက်ထဲမှာကြာရှုံးသွားပြီးတော့အဖြစ်အแทမှာကျင်လည်လာတဲ့အခါမှာယောဂါဆိုတာဆပါပြီးတော့ ပေါ်လ e ာပါလေဝေဒနာယောဂာတွေကပောက်ဉ္ဇံခံကြီး၃မှာစပေါ်လာတယ်။အပြစ်အထဲမှကြာပြီနောက်ပိုင်းမှာဒါဆိုလို့ရှိရင်ဘုရားရဲ့အလိုတော်တွေမှာယောဂာဆိုတာမရှိပါဘူး။ကျွန်တော်ယောဂာတွေကိုခန္ဓာကိုယ်မှာလက်မခံပါနဲ့။စိတ်နှလုံးအတွေးခေါ်တွေကိုပြောင်းပါ။စိတ်နှလုံးရဲ့စဉ်းစားဆင်ခြင်အဝွင့်မှုတွေကိုပြောင်းပါ။ကျွန်တော်ဒီကာလမှာခင်စာယောဂာတွေတွေအထူးအဖြစ် stake for အဆင်ရှိတဲ့မိတ်ဆွေများစွာဟာဆူတောင်းခံကြတယ်။ကျွန်တော်ရဲ့အဓိကအားပေးချင်တဲ့အရာကတော့ဆူတောင်းချက်တစ်ချက်ဟာဘုရားရဲ့တကူတကူတော်စီးစင်းသလို ၄ဉ္စင်အသက်ရှင်ကျင်းထဲမှာလဲယုံကြည်ခြင်းအကျမ်းပါခြင်းဖြစ်တဲ့အတော့ဒီနေ့ကိုယုံနေတာဒီမှန်ဖို့လိုပါတယ်ကိုယုံနေတာဒီအားလုံးကဘယ်ရပတ်ကဘာယောဂရှိတယ်ဆိုတာကိုယုံတာထက်ဒန်ချက်ချောတော်ချောင်းအနာပြောက်ပြီးဆိုတဲ့ဖရာရဲ့ဂရိတော်ကိုပိုယုံဖို့ဖြစ်ပါတယ်ယောဂရှိပြီလို့ပြောမှတော့မထူးတော့အဲ့ဒါကိုယုံမဲ့အစားဒန်ချက်ချောတော်ချောင်းအနာပြောက်ပြီးဆိုတဲ့ကျမ်းပိုက်ကိုပိုယုံပါနှုတ်ကပတ်တော်ဆေလွတ်တဲ့ဖြစ် သူတို့ရဲ့အနာယောဂာများကိုပျောက်စေတော်မူ၏လို့ပြောတဲ့အထွတ်နှုတ်ကပတ်တော်ကိုများများဆစ်လွတ်ပြီးများများချိန်ကြပါမိမိရဲ့ခန္ဓာကိုယ်ပေါ်မှာယောဂာတွေကိုမဝင်းခံပါနဲ့ဟိုနှာနာနေတယ်ဟဲ့ဒီနှာအကျိတ်ရှိတယ်ဟိုနှာမှာအကျိတ်ရှိတယ်တော့ဟဲ့ဒီနှာမှာနာနေတယ်တော့ဟဲ့กินစာလားမသိဘူးဟိုနှာမှာဘာဖြစ်တယ်တော့လယ်ဘင်းမှာအကျိတ်ရှိတယ်တော့กินစာလားမသိဘူးခေါင်းကခဏခဏမူးနေတယ်အုံနောက်တဲမှာအကျိတ်များရှိမလားကျွန်တော်တို့ကအဲ့ဒီဟာတွေကိုမြင်တာထက်နှုတ်ကပတ်တော်က တန်ကျတော်ကြောင့်အနာပြောက်ပြီးငါ့ချမ်းမှာပြန်ဝင်ရှိတယ်။ချမ်းမာခြင်းဗရိညင်ကိုယုံကြည်ပါ။ယေရှုလာခဲ့တဲ့ထဲမှာချမ်းမာခြင်းဗရိညင်ဗရိညင်တရားအသက်ထဲမှာချမ်းမာခြင်းဆိုတာပပပါတယ်။အဲကြောင့်ယေရှုကတူသားသမီးတွေအနေနဲ့ဗရိညင်အောက်မှာနေမယ်ဆိုရင်ချမ်းမာခြင်းရနိုင်တယ်။နတ်ဆိုးလက်ကလွတ်နိုင်တယ်ဆိုတာကိုယေရှုလာတဲ့ခါမှာမြင်ရတယ်။အမျိုးသမီးတယောက်ကယေရှုရှိပါခါနဲ့အမျိုးသမီးတယောက်က ကျမရဲ့တမိပြားနေတဲ့အတွက်ကိုရောချမ်းသာပေးပါလို့လာပြောတဲ့အခါယေရှုခရစ်တော်ကဘာပြန်ပြောလဲဆိုတော့ငါဣဒရေလာအမျိုးပျောက်လွင့်နေသောတွေရှိရသူငါလာရတဲ့။ตาတွေရဲ့အစာကိုငါခွေးတွေကိုမကျွေးနိုင်ဘူး रे ။အရိဘေကပါလဲตาတွေဆိုတာသူတားသမီးတွေကိုသူပြောတာ။တားသမီးတယောက်ဖြစ်လာပြီဆိုအဲ့ဘရိညင်တရားအောက်မှာမရှိလေ။လွတ်မြောက်ခြင်းမင်္ဂလာဆိုတာရှိတယ်။ချမ်းသာခြင်းမင်္ဂလာဆိုတာရှိတယ်။ဒီအရာကိုပုံယုံကြပါဒီနေ့တစ်ခါတစ်ခါမှာဆရာတွေရှိမှဆူတောင်းခံဖို့တော့လက်လန်းမမီနိုင်ဘူး။ ကြရီဖုန်းခေါ်ဖို့အတွက် contact မရှိတယ်လို့ဆက်တွေ့တဲ့အခါမှာအကြောင်းမပြန်လာတာမျိုးဒီရင်ဆိုင်ရတဲ့အခါတွေမှာအားလုံးကိုအားပေးချင်ပါတယ်ယေရှုရဲ့ဗရင်ရှင်ထဲထဲမှာကျမ်းမာခြင်းဆိုတာပါပါတယ်ယေရှုကအသက်အသက်ဆွနာပဲဒီတိုင်းအသက်ဆွလိုက်လို့ရဘာလို့အယိုက်ခံရတာလဲအရင်ဆုံးနာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုအရင်ခံရတယ်ယေရှုအသွေးသွန်းတဲ့အခါမှာယေရှုကသူ့ရဲ့မျက်နာကနေလေအသွေးသွန်းခဲ့တယ်ယေရှုရဲ့နဗန်းဆံကိုဆွဲနှုတ်ကြတယ်ရှီရှား60မှာရေးထားတယ် ပြန်ကြမှာယေရှုရဲ့ခြေောင်းမှာဆူရတဲ့တရပူစောင်းနေတယ်ခေါင်းကနေသွေးတွေစီးကြတယ်မျက်နှာကနေသွေးတွေစီးကြတယ်နောက်ကြိုးမှာယေရှုကိုကြာပွနဲ့ရိုက်တယ်ကြိုးကုန်းကနေသွေးတွေတွန်ရတယ်လက်မှာတန်နေရိုက်တယ်ခြေောက်မှာတန်နေရိုက်တယ်ယေရှုခန္ဓာကိုယ်တစ်ကိုယ်လုံးမှာသွေးထောက်လျှောက်ယေရှုတွန်ခဲ့တယ်နောက်ဆုံးတဏျာကတော့ ယေရှုကသူ့ရဲ့နှလုံးသားနပေးပါနပေးပါယေရှုကလှံနဲ့အထိုးခံခဲ့ရအဲ့ဒီယေရှုသုံးခဲ့တဲ့အသွေးတွေယေရှုကအသွေး6ကြိမ်သုံးခဲ့တယ်6နေရာမှာသုံးခဲ့တယ်နံပါတ်1ကတော့ဂေဒေရှင်ရဲ့ဥယျာဉ်မှာဆူတောင်းတဲ့အချိန်သူ့ရဲ့ချွေးရသွေးစက်တွေဖြစ်တယ်ပထမတစ်နေရာဒုတိယတစ်နေရာကတော့ယေရှုရဲ့မျက်နှာနဗန်းဆန်ကိုဆွဲနှုတ်တယ် တတိယတဏျာကတော့ယေရှုရဲ့အူကောင်စူးတဲ့တပ်ဘူးစောင်းတယ်။စတုတ္ထတဏျာကတော့ယေရှုရဲ့နှောက်ကြောသူခံရတော့ဒဏ်ချက်အပြည့်အနာပြောက်ပြီး။စလုဒ္ဒါတဏျာနမငါးညာကတော့ယေရှုရဲ့လက်မှာ။နမ၆ညာကတော့ယေရှုရဲ့ခြေောက်မှာ။နမ၇ညာကတော့ယေရှုရဲ့နဗေးကိုလှံနဲ့ထိုးလိုက်တယ်။အသွေး၉ညာမှာယေရှုသုံးခဲ့တယ်။အဲအသွေးသုံးခြင်းအလုံးဟာယေရှုက ဒီဥယျာဉ်ထဲမှာဆုံးရှုံးခဲ့တဲ့အခွင့်အာဏာကိုဂေဒရှိမှာဥယျာဉ်ထဲမှာအသွေးသွင်းခြင်းပြန်ယူပေးခဲ့တာ prophetic picture ပါ။အာရန်ကိုအတ်ခဲ့တဲ့အခွင့်အာဏာအဲ့အတွက်ယေရှုကသူ့ရဲ့လက်မှာပြန်ပြီးအသွေးသွင်းခဲ့တယ်ယေရှုကအခွင့်အာဏာပြန်ပေးခဲ့တယ်။နတ်ဆိုးတွေကိုနင်းထုတ်။ဈမ်းမာတဲ့သူတွေကိုလက်ကိုတင်ပြီးချမ်းသာပေးယေရှုကကျွန်တော်တို့ကို authority ပြန်ပေးခဲ့တယ်။ကျွန်တော်တို့ရဲ့ခြေလမ်းတွေကိုသူကောင်းကြီးပေးတယ်။ကျွန်တော်နင်းသမျှသုံးမြေအပိုင်ပေးမယ်။သူ့ရဲ့ခြေောက်မှာအသွေးသွင်းခဲ့။ ယေရှုရဲ့ခန္ဓာကိုယ်မှာတုံးသမ ्या အသွေးတွေအလုံးဟာအကုန်လုံးမှာအထိပ်ပဲရှိပါတယ်။ဟာလေလုယ။အဲ့အဲတဲမှာရှိတဲ့အကြီးကြီးတဲ့အချက်ကတော့ဒီနေ့နားလေဖို့အတွက်မကျမ်းမာတဲ့သူတွေနားထောင်နေအကောင်းကောင်းနားလေစေချင်တယ်။ယေရှုခံခဲ့တဲ့ဒဏ်ချက်တို့ကြောင့်သင်ဟာအနာပြောက်ပိုင်နေအပြောက်ပိုင်ကြီးရှိတယ်။ဂျေယုကဲတဲ့အီဟီကင်ဆိုတဲ့ဆရာကအနာယောဂာနဲ့ပတ်သက်ရင်လုံးဝမယုံ။ယောဂာနဲ့ပတ်သက်ရင်ယောဂာငြင်းချင်းနဲ့ပတ်သက်ပြီးမယုံတာမဟုတ်ဘူးနော်။ အနာယ an. ေ yo, ာဂာနဲ ya, nah ya, nah ့ပတ်သက်လက်မခံအောင်ကျ bi, ွန်တေ uru, ာ်တိ le, ု ama, ့ကတော့ယုံကြည်သူတယောက်အာယောဂာရနိုင်ပါတယ်။ तू ကယောဂာရနိုင်နေတယ်ဆိုတာကိုလက်မခံအောင်။ဒါကြောင့်ဒီဆရာကအသက်ရွယ်ကြီးရဲ့အခါမှာဘုရားသခင်ထံသူပြန်သွားတယ်။ဒါပေမဲ့လဲ तू ရဲ့အသက်ဆုံးပြီးသေသွားတဲ့နေ့မှာ तू ကတော့ယေရှုလို့အသက်ဆုံးလို့တော့မရဘူးဗော။ဒါပေမဲ့လဲ तू သေသွားတဲ့အခါမှာဘုရားသခင်ပြန်ခေါ်တာဗော။ ဒီခနာကူရတော့ပုတ်ပြတ်ပါပဲညီကြီးကလာတဲ့အတွက်အမေ तू အသက်ဆုံး तू တည်သွွားတဲ့အခါမှာแกနဲ့ဤခင်တည်သွွားတဲ့အခါမှာသူခနာကူမှာဘာယောဂာမှာရှာလို့မတွေ့ဘူးဒီဆရာကလည်း तू တည်ခန်ဤအထိ तू ရအသက်18နှစ်အရွယ်ကနေတည်ခန်ဤအသက်90နှစ်အထိဒီဆရာကခေါင်းတစ်ချိန်မှမမူဘူးဘူးအသက်18နှစ်အထိတော့ခေါင်းမူးဘူးတဲ့ ဒီမကောင်းဖြစ်ဘူးတဲ့လက်ချေတေပြီးတော့၊မွှေ့ရဘုံမှာဒီတိုင်းလှဲနေရတဲ့လူမမာတယောက်ဖြစ်တယ်။အဲ့မဲ့ကျန်းစာပြောတယ်။"ယုံကြည့်ရင်တောင်၄ကိုတောင်မှပင်လေတဲသို့ချလို့ရတယ်"လို့ပြောတော့ "तू အဲ့ဒီကနေဖွင့်ပြချဲရသွားပြီ" တောင်းနေတော့ရွှေ့လို့ရရင်ငါလက်တိတ်ပါလို့မလှုပ်လို့ရရမှာလေငါခြေထောက်တွေဘာကြောင့်မလှုပ်နိုင်ရမှာလဲခနာကိုယ်သူလှုပ်ရင်လှုပ်ရင်လှုပ်ရင်နဲ့ပထမတော့လက်ချောင်းတစ်ချောင်းပဲလှုပ်တယ်တပြေးပြေးနဲ့လက်လှုပ်လာတပြေးပြေးနဲ့ခြေထောက်လှုပ်လာပြေးနဲ့ထိုင်လို့ရလာတပြေးပြေးနဲ့ထားလို့ရလာတပြေးပြေးနဲ့လမ်းလျှောက်လို့ရတပြေးပြေးနဲ့ပြေးလို့ရလာတယ်တည်သွားတဲ့နေ့အထိခေါင်းတောင်မမူဘူးလိုက်ဘူးဘာကြောင့်လဲဆိုတော့ယောဂါဆိုတာကိုယုံကိုမယုံတော့တာယောဂါဆိုတာကိုလက်ကုံမခံတော့တာယေရှုခံခဲ့တဲ့ဒဏ်ချက်ကြောင့်အနာပြောက်ပြီးဆိုတဲ့ချမ်းမာခြင်းကိုပဲယုံတဲ့အတွက် သူဟာကျမ်းမာပကတိဖြစ်သွားတယ်။ဒီနေ့နှုတ်ကပတော့နားထောင်ရတဲ့သူတွေကျမ်းမာခြင်းလို့အရင်ဒီစကားကိုခဏခဏအချိန်ချင်းနားထောင်ပါ။တင့်ရဲ့နှလုံးသားထဲမှာယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်၊ကြားနာခြင်းကလည်းဘုရားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်လို့ပြောတဲ့အတွက်ဒီစကားကိုခဏခဏပြန်ဖွင့်ပြန်နားထောင်ပြန်ပြီးဒီအပိုင်းကိုခဏခဏနားထောင်။တင့်ထဲမှာယုံကြည်ခြင်းဖြစ်လာပြီးကျမ်းမာခြင်းကအလိုလျောက်ရောက်လာလိမ့်မယ်။ဟာလေလုယာ။နောက်ဆိုရင်တင့်ရဲ့တင့်ရဲ့နှလုံးသားရဲ့စဉ်စားတဲ့စနစ်ထဲမှာယောဂါဆိုတာရောမှလက်ခံလို့မရတဲ့အရာတခုလို့ဖြစ်လာမယ်။တချို့ ကွန so ်ပျူတာတွေလို့ပြောဗိုင်းရပ်စ်ဆိုတာလက္ခဏာလို့မရသလိုကျွန်တော်တို့ခန္ဓာကိုယ်လေယောဂါဆိုတာနဲ့ပတ်သက်ပြီးတော့ဒီခန္ဓာကိုယ်ကမတိဘူးလို့ပြန်တုံ့ပြန်လာမှာဟာလေလုယားဟာလေလုယားဟာလေလုယားတရားဟောရာဂျန်အခန်းကြီး34မှာတရားဟောရာ34မှာဒီစာမိုက်ကလေးကိုဖတ်စေခြင်းနဲ့အခန်းငယ်9မှာမောရှိရီအနေဆာရောက်တော့အခါအသက် တရားနဲ့20ရှိ2ညစီမှမုံသည်ခွန်အားလေမယော့သည်မောရှီအသက်20မှာညစီလည်းမှမုံဘူးတဲ့ခွန်အားလေမယော့တယ်မောရှီကမဖြားအောင်မကြမ်းမမာနဲ့ချိနဲ့နေတဲ့လူမဟုတ်အများအာတန်နေတယ်သူပဲလားဆိုတော့မဟုတ်သူတပည့်ဖြစ်တယ်ကာလက်တူကစအိုက်တိုင်းပဲအသက်85နှစ်မှာကျွန်တော်ဒီတောင်းပေး हूं ကျွန်တော်တိုက်ချင်သေးတယ်လေ ລุงແດ່ອັດແຕ່60ອ ୟ ວລົງກະລະເບເຈນໍອຄຸດີຄົນວ່າຊິເລເດເດອາຕະໂລຫະຈ້ານມາຫນີຈະເອລີ້ຄິດກະລູດີຫມົລູຈ້ານມາຫະບໍ່ຫມູໂຕລໍແຕ່ອັດສໍຕີເດລູດີອຍາຍີເບມາຈ້ານມາຜິດເດລູດີອຍາຍີເບດັມແຕ່ໂຕລໍກະຍີເລຈ້ານມາຈະເມ Ó ຊີອະທຸດີພິໂຍກາສໍລາຕູ້ເຢຄັນນາກໍລະຄັນລູບໍ່ຍາອັດແຕ່ອ ୟ ວជីລາລູເມຊີຫມົຫນແດສໍລາເດຕູ້ລະຄັນລູບໍ່ຍາ ကနအကိုအရိုးစစ်တွေနာကျင်ကြိုက်ခဲတယ်အသက်ကြီးလာလို့အားနည်းလာတယ်ချိနဲ့လာတယ်ဆိုတော့လေလက်ခံလို့မရဘူး။အဲကြောင့်ဘုရားသခင်ကိုယ်တော်ကမောရှေကိုလာတွေ့ရတယ်။ဘာလာပြောလဲဆိုတော့မောရှေတဲ့တောင်ပေါ်သွားတဲ့ကိုတော့အဲ့တောင်ပေါ်မှာကျွန်တော်ဘာသွားလို့ရမှာလဲတဲ့။အဲ့တောင်ပေါ်မှာတဲ့မင်းရဲ့အမျိုးသားချင်းရှိရများရှိကိုသွားဖို့အတွက်သွားတီးတဲ့။မောရှေကိုတီးဖို့အတွက်ဘုရားပြန်တီးလာပြရ။ဘာလို့ဆိုတော့"တူရဲ့ပုံစံအရာမတေးနိုင်တော့" 730อันนี้ยังอากองบิจ้ํามานี่တော့ဘုရားဒီတိုင်းဆိုရင်ပြန်လာမယ့်ပုံမပေါ်တော့ဘုရားကိုတိုင်ကသူ့ကိုနောက်ဆုံးဒီတိုင်းသွားတေခိုင်းရတယ်မောရှို့ဒီมาရှေ့သူတွေတင်အတက်ဘလောက်ရှိပြီလဲကျွန်တော်မသိဘူးနှုတ်ကဘတ်တော့နားထောင်ရင်းดิနီးゃစပြီးတော့ယောဂာတွေကိုညင်းဖေဘ Jesus ခံရတဲ့တန yeah> ်ချက်ကြောင့်ငါကျမ်းပါလေငါအနာပြောက်ပြီ hallelujah ငါဘာယောဂာမှမရှိရငါခန္ဓာကိုယ်မှာဘာယောဂာရောမှာလက်မခံဘူးငါကျမ်းပါလေသူတရားဖြစ်တယ်ကျမ်းပါလေလူလိုနေမယ်ကျမ်းပါလေလူလိုတွေးမယ်ဘာယောဂာမှမစုံလက်မခံနဲ့ဆရာဒါမှမဲ့နာနေတယ်လို့ပြောတော့ပြောတာပဲဆရာ ये ဒါမှမဲ့နာနေတုံးပဲကျမ်းစာဒီလိုပြောတယ်တုတ်တန့်ခန်းကြီးလေးမှာအငယ်20 21 22မှာဒီလိုပြောတယ်ငါသားငါစကားကိုနားထောင်လို့ နှလုံးအတွင်း၌စောင့်ထားလို့အကြောင်းမူကထိုတရားစကားကိုတွေးရတော့သူတို့ဒီအသက်ရှင်ခြင်းတကူလုံးစံမှာခြင်းအကြောင်းကိုတွေးရပြီ။ဒါဆိုရင်စံမှာခြင်းနဲ့အသက်ရှင်ခြင်းကအရင်လာတာမဟုတ်ဘူး။ခန္ဓာကိုယ်မှာအရင်လာတာမဟုတ်ဘူး။စံမှာခြင်းဖျားရဲ့နှုတ်ကပတ်တော်နှလုံးသားမှာအရင်လာ အဲ့ဒီနှလုံးသားအဲ့ဒါပဲစဉ်းစားလာတယ်အဲ့ဒါပဲတွေးလာတယ်အဲ့လိုပဲမြင်လာတယ်အဲ့တိုင်းပဲစင်ကျင်ပြီးအဲ့တိုင်းပဲမြင်လာတာများတော့နှလုံးသားမှာမြင်တဲ့အမြင်ကခန္ဓာကိုယ်မှာပြန်ကူးဆက်လာတယ်။နောက်ဆုံးလက်တီခြေတော့တီခန္ဓာကိုယ်တွေနှလုံးတွေအစာအိမ်တွေ UKLISA ရှစ်တမြကိုင်က organ စေအကုန်လုံးကနှလုံးသားကရုံချီချင်းကိုပြန်တုံပြန်လာတယ်တို့က။တို့ response လုပ်လာတယ်ခန္ဓာကိုယ်တွေကအရင်ချိနေနေတဲ့အချိန်မှာနှလုံးသားကလမ်းထပြီးဟေးငါကျမ်းပါလေဆိုတော့အဲ့ခါမှာ လက်တရားအပြန့်တန်လာတယ်။နှလုံးသားကဒဏ်ချက်တော်เจ้าအနာပြောက်ပြီးဟေးဆိုယုံနေတာအဲ့ဒါပဲယုံဘာလို့အဲ့ဒါပဲကြားနေတာအဲ့ဒါပဲနားထောင်နေတဲ့အတွက်အိတ်ခါမှာခနာကိုမှရှိအကြိတ်တရားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးအရေးပြောလာတယ်။လမ်းမလျှောက်နိုင်ဘူးလေဖြတ်နေတယ်သူကနှလုံးသားမှာငါချမ်းမာရဲကွာငါချမ်းမာရဲကွာတစ်ချိန်လုံးကြားတစ်ချိန်လုံးယုံနှလုံးသားမှာအိတ်တရားစကားကိုလည်းတွေ့လဲတွေ့သွားကောနှလုံးသားပလန်တည်ပေးတယ်လေဖြတ်နေတဲ့ခြေောက်တွေအကုန်လုံးကိုကြွက်သားတွေကိုအာမရှိတော့တဲ့ဟာလည်းအလုံးဟေးကြွက်သားတွေ ပါလို့ပျော့ပျော့ညံ့ညံ့နေနေတာလေ။ငါချမ်းမာတယ်ကွာဆို။လှမ်းပြောလိုက်တော့အဲ့ကျွတ်သားတွေအကုန်လုံးအပြင်းပြေးလာပြီးလမ်းထလျှောက်သွားမယ်။ဟာလေလူးယာဒီနေ့ကစားပြီးတော့တွေးခုံပြီးစဉ်းစားနေတဲ့အရာတွေအားလုံးပြောင်းလဲပါ ဟန်ချက်တော်ကြောင့်အနာပျောက်ပြီဟာလေလုယာကျမ်းမာခြင်းကောင်းကြီးမင်္ဂလာဒီနေ့နှုတ်ကပတ်တော်ကြားနာရတဲ့သူများဆူတောင်းပေးเสียမလို့ပဲနဲ့နှုတ်ကပတ်တော်ခံယူရင်းနဲ့တင်းအ í ယုံကြည်ခြင်းဖြင့်အနာကိုပျောက်စေပြီဆိုတဲ့အတိုင်းဒီနေ့ကျမ်းမာခြင်းများခန္ဓာကိုယ်မှာကူးဆက်ပါစေယေရှုဘုရားနာမ၌ကောင်းချီးပေးတယ်ဟာလေလုယာကျွန်တော်ကျမ်းစာလေးတစ်ပိုက်ဖတ်ခြင်းနဲ့ဒီကျမ်းပိုက်ကအရေးကြီးလို့ဖြစ်ပါတယ်ဆာလန်၁000ငွေ38ကိုဖတ်ပြီပါဆာလန်၁000ငွေ30ကို ဒီချမ်းပိုက်တွေအရေးကြီးပါတယ်1530ခွန်ပါမိမိလူတို့ကိုရွှေငွေပါလေးထုတ်ဆောင်တော်မူ၍တို့အဆူဆူ၌အားနေတော်သူတယောက်မရမရှိအေဂုဒုပီဒီတို့ကိုကြောက်တော့ကြောက်တို့သည်ထွက်သွားတော့ခါတပြည်လုံးဝမ်းမြောက်၏ဟေဂုဒုပီကဣသရေလတွေကိုယေးလေရှိန်တာယေးလေရှိန်တာအေဂုဒုပီ၌ဣသရေလတွေထွက်သွားတော့လဲအေဂုဒုပီကဣသရေလတွေကိုယေးလေရှိန်နေ ခဏံပီကိုဝငံနီးမှလည်းတရှုံနေရောက်ကရာခက်အင်ကိုရောက်တော့ရာခက်ပြေငါတို့တတိုင်းကလုံးလန့်နေတယ်တဲ့မင်းတို့အဖွဲ့တွေတို့။မင်းတို့အဖွဲ့တွေကလည်းငါတို့ကိုလန့်ငါတို့ကလည်းမင်းတို့ကိုလန့်ဖြစ်နေ။ဒီခါလေရန်သူကလည်းကျွန်တော်တို့ကိုကြောက်ကျွန်တော်တို့ကလည်းရန်သူကိုကြောက်ဖြစ်နေ။ဟိုမှာကြောက်လို့ခိုးပြီးလာတာတရှုံနေရောက်ကလာလိလာတာ။ခတ်တော့ရန်သူကပြန်ပြောလိုက်တယ်ငါတို့ကကြောက်နေတာတဲ့မင်းတို့အဖွဲ့တို့။တော်ပါသေးတယ်တဲ့။အဲ့မှာစိတ်အေးသွားတာ။တကယ်ကမှကျွန်တော်တို့ကလည်းရန်သူကိုလန့်နေတယ် โหอาโซยမလောက်ရေတရားဆိုမလောက်ရေတကယ်တော့မဟုတ်ဘူးတင်ပြးเจ้ามาฮาเลลูยาอาเมนแล้วทุเลยันตูอ่ะตลอดลั่นว่ะฮะดิเดี๋ยวเปียงเลิบีทีเนตั๊วบาบีกัวอเมนตะคาลีเจ้าก็ကျွန်တော်တို့อ่ะยันตูอ่ะลั่นนုံฉี่ดีเลยยันตูสะลั่นออกลุทาบาลั่นนี่ดาอกูเลยอกูเลยลั่นนี่ดาอาเมนตินบัวเนี่ยปะตะบียันตูเยเลยลั่นอกูตินหานุกกะบัตโตรีนาถองโยกาก็แล้မลั่นน่อโหอ่ะแล้မลั่นน่อยันตูอ่ะเยเลยลั่นนี่บีสะถิ้งดาบาเอรี่นะล่องดารีโยสะถิ้งดาบาขัดดาตะโจอ่ะเฮ้ ပြောင်းပြန်နှုတ်ကပတ်တော်လေးကြားပြီးတော့မနေ့ပြန်ပါစားရမှာလေအဆင်မပြေဘူးခုနလေးတင်စီးတဲ့ရပြီဆိုတော့အာမင်ယန်သူကလန့်နေတာငါတို့ပြေးရတော့မယ်ဆင်းရဲချင်းအာမင်ဂလာတိပြေးရတော့မယ်နတ်ဆိုးတွေကလန့်တခါလေးကျရင်ကျွန်တော်တို့ကနတ်ဆိုးကိုကွာလဲပြန်လန့်တယ်လောက်ပါနဲ့ယန်သူတွေကကျွန်တော်တို့ကြောက်တယ်ဟာလေလူးယာဟာလေလူးယာဒီမှာဘာပြောလဲဆိုတော့မိမိလူတို့ကိုရွှေငွေပါလေရောက်ထောက်ဆောင်တယ်အဲကူတုကနေအစ္စရေလ်ကိုထွက်လာတဲ့အခါလက်ချီးပလာနေမထွက်လာ ဘုရားသခင်ကဝဲထရန့်ဖာလုတ်လိုက်တယ်အဲကူတူဘုရားသားသမီးမဟုတ်တဲ့လောကသားအပြစ်သားမတရားတဲ့စီး بوا လုတ်တဲ့ဒီလောကသားတွေရဲ့လက်ထဲမှာရှိတဲ့စီးစိန်ဒီကျွေဝချင်းတွေကိုဘသူတွေလက်ထဲကိုပြောင်းလိုက်လဲဆိုတော့ဘုရားသားသမီးတွေလက်ထဲကိုပြောင်းလိုက်တယ်သူတို့ကပြန်ထွက်လာတဲ့အခါမှာအဲကူတူကထွက်လာခြင်းဟာပသက်ခါတို့ရဲ့အသွေးအ ဘီဘတ်တကာတို့ရဲ့အသွေးကိုအိမ်မှာတုတ်ပြီးနောက်ပိုင်းမှာအဲ့ဒီနမိတ်လက္ခဏာပြီးနောက်ပိုင်းမှာထွက်တာအဲ့ဒါဘာလို့ပုံဆောင်လဲဆိုတော့ယေရှုအသွေးတော်အပြင်အဲကုတူကထွက်တယ်ဆိုတော့ကေတင်ချင်းကိုပုံဆောင်တယ်ပင်လယ်ညီမှာဖြတ်တယ်ဆိုတာကယေဖဒိဇာဘုံပုံဆောင်တယ်သူတို့ကကေတင်ချင်းရတဲ့အခါထွက်လာတဲ့အခါအာအင်းရချင်းနေဘီဝဲဘီယောဂာတဲ့လူမမာပုံနေနဲ့ထွက်လာတာမဟုတ်ဘူးဂျွံပုံစံနေနဲ့ထွက်လာတာမဟုတ်ဘူး ဖျာသခင်ကလူမီဒီကခရစ်တော်နိုင်ရှင်အစ်စ်ပြူပြေတော့တတော်ဝဖြစ်ပြီ။ဟောင်းတော့ရာတို့ဒီပြောင်းလို့ခက်သိန်းတော့ရာတို့အစ်စ်ဖြစ်ပြီ။ဖျာသခင်ကကျွန်တော်တို့ကေတင်ခြင်းရရတဲ့ခါကျွန်တော်တို့ကိုလေဝိညာဉ်ကေတင်ခြင်းပဲရစေချင်တာမဟုတ်ဘူး။ကျွန်တော်တို့ရဲ့အတ္တတာမှာဖျာခင်စည်းစိမ်ရစေချင်တယ်၊ရွှေရစေချင်တယ်၊ငွေရစေချင်တယ်၊မချိနေစေချင်ဘူး။အကောင်းကြီးရှိစေချင်တယ်၊မျက်နှာတာပေးချင်တယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့အဲကူတူကထွက်လာတဲ့ပုံရိပ်ကလေးကိုပြောင်းမြင်ရအောင်ပါ။ငါဖျာသားသမီးကငါလဲရွှေငွေပါလျက်ထွက်လာမယ်။ငါလဲရွှေငွေရှိတဲ့စည်းစိမ်ရှိတဲ့ယုံကြည်သူဖြစ်ရမယ်။ Hallelujah 2027မှာစာတင်ပိုင်ဆိုင်ရပါစေ2027မှာ2020နဲ့မတူတဲ့ကောင်းချီးမင်္ဂလာတွေစာတင် season ခြင်းကိုပိုင်ဆိုင်ရပါစေ2027မှာလုပ်ငန်းတွေများစွာပိုင်ဆိုင်ရပါစေ Hallelujah ယေရှုနာမနဲ့အိတ်တကားတွေပွင့်လာဖို့ကောင်းချီးပေးတယ်မာကာပါရှီကာပါရာဘားဟာစန်တလာဘရှင်းဝီပါလီရထုတ်ဆောင်တော်မူ၍တို့တို့အဆူဆူ၌အားနေသောသူတယောက်မှမရှိ Hallelujah တို့တွေမှာချိနေတဲ့သူတွေမရှိ ဝိကြီးကြီးနဲ့ပတ်သက်ပြီးမွဲတဲ့သူလဲမရှိတလို့လူနာလဲမရှိဘူးအဲကုတုတစ်ယောက်မှသူတို့သွားတဲ့ခါသူတို့ကတမ်းမာကြတယ်ကျမ်းမာကြတယ်ဘုရားတို့အဲကုတုလူတွေပါဆွဲစီတဲ့ယောဂါတစုံတခုပြငါတင်တော့တိုင်မဆွဲစီတဲ့ငါဒီတင်တော့အနာယောဂါကိုငိမ့်စေတော့ထောက်ရဘုရားဖြစ်တယ်ရဟောဝါရာပပစ်တယ်ငါတင်တော့ဤအနာယောဂါကိုငိမ့်စေတော့ဘုရားဖြစ်တယ် ไอ้กุฎุหลูတွေမှာซွဲเสียတယ်อนายอกาซูตะตรงตะคู่เนี่ยตินโนနိုင်งาမซွဲเสียตะคู่มาမซွဲเสียလို့ပြောတဲ့အတွဟေးဒီနေ့ရာစာပြီနှုတ်ကဘတ်တော်ကိုရှင်ရအောင်ဣတိရလာလူတွေတည်းမှာအာနယ်တူမရှိတော့ငါတို့လည်းအာနယ်เสียမှာမလို့ငါတို့ကျမ်းမာမှာငါတို့ခရစ်တော်အแทန်းနိုင်ရှိဟုတ်คริสต์มาสရောက်လာတဲ့ခါမှာပြန်သတိရဆွေးခြင်းတယ်ယေရှုကြွလာတာငါတို့ကိုကျမ်းမာခြင်းပြပို့ तू ခံခဲ့တဲ့ထမ်းချောက်ငါအနာပျောက်ပြီฮาเลลูยาฮาเลลูยาฮาเลลูยาจําประมาทချက် सी เซ็งရ တတိယချက်ကျမ်းမာခြင်းယေရှုခံခဲ့တဲ့ဒဏ်ချက်ကြောင့်အနာပျောက်ပြီးတတိယချက်ကိုသွားရအောင်တတိယချက်တိရောအခန်းကြီး1အငယ်9တိရောတိခွန်တိရောတိခွန်အငယ်9မှာဖတ်ကြည့်ရအောင်ဘုရားသခင်ဤအလင်း၌ရှိတော်မူသကဲ့သို့ငါတို့သည်အလင်း၌ကျင်လည်ရင်အချင်းချင်းမေတ္တာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်အားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသည်များကိုဆေးကြောတော်မူ၏ ပြားကရင်တာတော်ယေရှုခရစ်အသွေးတော်ဒီငါတို့အပြစ်ရှိသည်များကိုဆေးကြောတော်မူ၏အဲ့ဒါတော့ဗားလဲဆိုရင်တော့အပြစ်လွတ်ချင်းခံရမယ်အပြစ်တရားရဲ့အခါသေခြင်းဒုသေခြင်းကဒုတိယသေခြင်းတိဟူသောထာဝရငရဲမြီအိုင်ဟာဝရငရဲမြီအိုင်ကျွန်တော်သွားကြရမလို့တော့ဘာလို့လဲဆိုယေရှုရဲ့အသွေးသွန်းခြင်းဟာကျွန်တော်အပြစ်ပြောက်ဆေးကြောပြီးဆိုတော့ကျွန်တော်တို့ကယုံကြည်လက်ခံလိုက်လို့ယုံကြည်ဖို့တော့လိုတယ်စစ်ရိုင်းယုံပါလေအဲ့လိုမျိုးမဟုတ်ဘူး ตะเข็งโจยิ่นตะเข็งနှစ်ဦးရဲ့အစီအဥ်ကိုမခ ्याय ဘူးအကျိုးကယုံလဲယုံလဲဟွာလဲယုံလဲဒီရလဲယုံလဲအကုံယုံလဲကောင်းတာအကုံယုံမဟုတ်ဘူးตะเข็งနှစ်ဦးရဲ့အစီအဥ်ကိုခံလို့မရဘူးတူဦးချင်းတူဦးမုံပဲเจ้าယေရှုခရစ်တော်ရဲ့အသွေးသွင်းကငါအပြစ်လွတ်ပြီဆိုရင်အဲယေရှုကလည်းပြောတာအပြစ်လွတ်ပြီဟွာလဲလေမစိုးတော့အဲ့တော့ဘာပြောရလဲတစ်ခွခုတော့အားလုံး ertain လိုက်တော့တစ်ခွခုတော့ထိသွားမှာပဲအဲ့လိုမျိုးမရအောင်တစ်ခွခုပဲရွေးချယ်လို့ရပါတယ်ဒီနေ့များ ရအားလုံးကိုပတ်ုံပြီးပတ်ပြီးရွေးချယ်ထားတဲ့ညီကိုောင်မောင်နှမတွေပါနေရင်တခုကိုပဲရွေးချယ်လို့ရတယ်ဆိုတော့နားလဲစေချင်တယ်ခရစ်တော်ကိုရွေးချယ်တဲ့ပြညတ်တည်ချမ်းဆဲချမ်းထဲမှာပြညတ်တော်ဆဲပါထဲမှာရုတ်တုကိုမလုပ်ရလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါမှာလဲကျွန်တော်တို့ကလက်မလွတ်နိုင်ဘူးတစ်ဖက်မှာလဲယေရှုကိုလဲမစိုးဘူးဟာ ပြက်ကိုလွတ်တယ်သူလည်းကောင်းတာပဲမဆိုးဘူးအဲ့လိုမျိုးမရပါဘူးဒီစကား home and စကားဖြစ်တယ်တိစ္ဆာစကားဖြစ်တယ်ဖြောင်းမှတ်တဲ့ဘုရားဖြစ်တယ်သူ့ရဲ့အသွေးသွင်းခြင်းကျွန်တော်အဖြစ်ကိုလွတ်ပြီးငါအဖြစ်တွေကိုလွတ်ဖို့အတွက်ငါကုသူကောင်းမှုအဖြစ်ငါမရနိုင်ဘူးငါယေရှုအသွေးတော်နဲ့ငါ့ကိုယေရှုကအသွေးသွင်းပြီးငါအဖြစ်များကိုလွတ်တဲ့အဲ့ဒီကယ်တင်ခြင်းကိုငါလိုအပ်တယ်ဟေးဆိုလို့ရှိရင်သင်ဒီနေ့ဆက်ပြီးတော့ယေရှုအသွေးသွင်းခြင်းကြောင့်ကယ်တင်ခြင်းရပြီးယေရှုဘုရားတပါးတယ်နောက်ကိုပဲသင်လိုက်လို့ရပါတယ် ယေရှုရောက်လာတဲ့အခါမှာယေရှုရဲ့အသွေးသွင်းခြင်းဟာတိုက်ကိုတကိုယ်ပါပါရတယ်။တက္ကဝကလုံးရဲ့အပြစ်ရှိသမျှကိုဆေးပါတယ်။တက္ကအောင်းလေးတယောက်ကဆရာတပါ့ကိုလာမေးတယ်။ယေရှုကအသွေးသွင်းပြီလဲပြောသေးတယ်။တက္ကဝကလုံးကအခုအချိန်အပြစ်တွေကပိုတောင်းလောက်တလာတယ်။ခစ်ကြီးကတိုးတက်လာနဲ့အမြတ်။ဤပညာတွေကပဲ upgrade ဖြစ်လာမှာမဟုတ်ဘူး။အပြစ်တွေတောင်မှ upgrade ဖြစ်လာတယ်။လူတွေကအပြစ်နဲ့ပတ်သက်ပြီးတော့နိုင်ငံမှာတောင်းဆိုလာကြတယ်။ ဗျာသခင်ရဲ့ moral law ဖြစ်တဲ့ဗျာရဲ့အလိုတော်နဲ့ဗျာရဲ့စံချိန်စံညုံးဖြစ်တဲ့တန်ရှင်းခြင်းတွေကိုပါလုံးဝကျွန်တော်တို့ပြစ်မာလာတဲ့မတန်ရှင်းခြင်းတွေဟာနိုင်ငံနိုင်ငံတွေမှာနေရာယူလာပြီးနိုင်ငံသားတွေဟာလည်းဒီအရာကို legalize လုပ်ဖို့အတွက်တောင်းဆိုလာကြတယ်။ဘာသာရေးခေါင်းဆောင်အချို့တွေပြန်လေဒီလိုမျိုးတောင်းဆိုလာကြတယ်။လိင်တူဆက်ဆံခြင်းတွေဗျာသခင်ရှေ့မှာဒါဟာလုံးဝ မဖြောင်းမပြူးညင်ညူးတယ်ဒါပေမဲ့လူသားတွေဟာယေရှုအသွေးသုံးပြီးပြောပြင်မဲ့အပြစ်တွေကပိုလောက်လာကြတယ်ဒါနဲ့ account ကြီးကဆရာုံမေးရခဆရာရလဲပြန်ပြောပြတယ်လောကမှာစက်ပြာထုတ်တဲ့ company တွေအပြားရှိတယ်တဲ့စက်ပြာထုတ်တဲ့ company တွေရှိတိုင်းလူတွေတန့်သွားတာမဟုတ်ပါဘူးလူတွေအငြိအသေးတွေနဲ့ကင်းစင်သွားတာမဟုတ်ပါဘူးအဲဒီစက်ပြာဟာငှအတွေ့ဖြစ်တယ်လို့ យូទုံးလိုက်មកပဲតន្តွားរាប់។យេស៊ូវអ្ទ្វីហា ਲੈ ទីលូបាវេតឡោកាလုံးអំពីគាត់ស៊ីបូតទៅទੂੰទုံးគេបាពី។មិអីអ្ទ្វីទੂੰជាងងៈអបបွားអត់្វ៉ិទ្ធិទេងៈអំពីតិគោស៊ីចោបិងងៈយុងណេវឹងខំមេសេនលងណេយុងជីប៊ីណុកកានេវឹងខៃកែទីងជិនទោយកទៅលូប្រយោទើងងៈអត់្វិទ្ធិទេលូទិនយុងយិនណော့ទិនហា အပြစ်စီရင်ခြင်းကိုမခံရတော့ပါဘူး။ဘာလို့လဲဆိုရေရှုအသွေးဟာကျွန်တော်တို့အတွက်လုံလောက်ပါတယ်။အာမင်။အာမင်။ဟာလေလုယာ။ဒါကြောင့်တတိယတစ်ချက်အနေနဲ့တော့ယေရှုရဲ့အသွေးတော်ဟာကျွန်တော်တို့အပြစ်ကိုဆေးကြောပေးတယ်၊အပြစ်များကိုဖြည့်လွတ်ပေးတယ်။ကျွန်တော်သင်ဟာတကယ်လို့များအပြစ်သားတစ်ယောက်ဖြစ်လို့နောင်တမလွန်၊ဘယ်တော့မှမလဲကိုယ့်ကိုယ်ကိုစိတ်ချမှုမရှိဘူး။ကောင်းငင်တွားဖို့လည်းစိတ်ချမှုမရှိရင်ကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်ကြောင့်အားလုံးကောင်းချီးဖြစ်စေခြင်းနဲ့အဲဒါယေရှုအသွေးကအပြစ်ကိုလှုပ်ပြီး ကုသို့တို့ကြောင့်ကယ်တင်တော်မူခြင်းတို့ရောက်တာမဟုတ်ဘူးကုသို့ကောင်းမှုတွေလုပ်နိုင်လို့မဟုတ်ဘူးလူသားတွေကမလုပ်နိုင်ကြဘူးဒါပေမဲ့ယေရှုဟာကျွန်တော်တို့ကယ်ခဲ့လို့ကျွန်တော်တို့ကောင်းကင်နိုင်ငံကိုရောက်မှာဖြစ်ပါတယ်ဆိုတာကိုလည်းသိစေချင်ပါတယ်နံပါတ်၄တစ်ချက်တျောအခန်းကြီး၃အငယ်၈မှာတျော၃အငယ်၈မာနသည်ရှေးဥစွာမှစပြည့်ဒူးဆိုက်ကိုပြုတော်သူဖြစ်သောကြောင့်အကျင့်သူသည်ဒူးဆိုက်ကိုပြု၏ထို့သူသည်မာနနဲ့ဆက်ဆိုင်၏ မာနဲ့အမှုတို့ကိုပယ်ဖြတ်ခြင်းကမာနဲ့အမှုတို့ကိုပယ်ဖြတ်ခြင်းကဖျားသိကင်းသားတော်သည်သင်ရှားပေါ်ထုံးတော်မူ၏ယေရှုခရစ်တော်လောကကိုလာတာဟာဘာထွက်လာတာလဲမာနဲ့အမှုတို့ကိုပယ်ဖြတ်ခြင်းကဒီနေ့ယုံကြည်သူတွေပင်လျှင်ခရစ်မတ်ပွဲကျင်းပနေပြီပဲမာနဲ့ရဲ့နှိမ့်ဆက်မှုအောင်ပါနေနေရတဲ့သူတွေအများကြီးပဲအမေယေရှုလောကကိုလာတဲ့အကြောင်းရင်းလေးကိုမမေ့စေချင်ခရိယန်ဘာသာတီထောင်ဖို့မဟုတ်ယေရှုလောကကိုလာတာဟာ တောကလုံးကိုလှည့်ဖြားပြီးဒုက္ခပေးတဲ့사단마네ကိုယေရှုကအဲ့ဒီ마네လုံးနေတဲ့အမှုတွေကိုပယ်ဖြတ်ဖို့အတွက် to destroy the work of devil 마네ရဲ့လှုပ်ရက်တွေအကုန်လုံးကိုပယ်ဖြတ်ပြဖို့သခင်ယေရှုခရစ်တော်ဒီလောကမှာလာပြီးတော့ပေါထွန်လာတာပါ Christmas ကာလမှာလည်းထထားလေးစီချင်တယ်ယေရှုကိုနေရာပေးပါဘေကန္နာဒီမှာလည်း마네အမှုတွေကိုပယ်ဖြတ်ဖို့အတွက် ဒီနေ့အစာပြီးသင်ဘွားဟာမာနရဲ့လုတ်ရက်တွေကနေလွတ်မြောက်နိုင်တယ်။အမင်္ဂလာတွေကနေလွတ်မြောက်နိုင်တယ်။ကြင်စာတွေကနေလွတ်မြောက်နိုင်တယ်။ဆင်းရဲခြင်းနဲ့ယောဂါနဲ့ကင်းဆာလာအင်ချီနေတဲ့နတ်ဆိုးလာအဲ့ဒီနတ်ဆိုးရဲ့ခြိအောင်မှုတွေကနေလွတ်မြောက်နိုင်ပါတယ်။အရေးကြီးတာယေရှုခရစ်တော်ကိုဘုရားမှာရှင်သန်ကွင့်ပေးပါ၊နေရာပေးပါ။ယေရှုခရစ်တော်ကိုမိမိဘုရားရဲ့ခန္ဓာတိုင်းမှာဘို့အဖြစ်နဲ့ထားပြီးနေရာပေးပါ။ဆက်ကပ်ပါ ယေရှုရှိတဲ့နေရာတိုင်းမှာမာနနဲ့မှမနေရပါဘူးမာနကတည့်ရမှာယေရှုကြွားလာပြီးယေရှုကကပိတာနောင်မျိုးမှာတရားစီရင်မှာတရားဟောတော့အဲ့တရားစီရင်မှာနှဆိုးကတောင်းကျမ်းတယ်ကျွန်တော်တို့ကဘာကြောင့်ညှင်းဆဲဖို့လာရလဲနှဆိုးတွေကတည်တယ်ဒီ chainId ါတို့နှဆုံးသောတွင်းကိုမတွားနိုင်သေးဘူးယေရှုကငါတို့ကိုနှဆုံးသောတွင်းကိုပို့မယ့်ကာလာနှစ်ထောင်ကာလာမှာဒီ chainId ါတို့မတွားနိုင်ဘူးဒါပေမဲ့ယေရှုကအခုကပေါ်လာလန့်ငုံရတဲ့အားလုံးကယေရှုရှိရင်နှဆိုးတွေလန့်တယ် ນະສູ້ດີຫຼູດີແທ້ມາເຮົາບໍ່ໄດ້ຫນາຍອູ້ຈ້າຕຶນບົວໄດ້ມາຕະແກ່ຢີຊູມຍ້ຍໆໂກ້ກວຍມຍ້ຍໆວໍຊິ ટ ໂລມຍ້ຍໆເນຍໄປຢີຊູຊີດໃນນິຍາມມາມານແນ່ຢ້ອະລົກດີຫາປິວປຽດລຽັກຊີດປຽດຊີດລຽັກຊີດມານແນ່ບໍ່ໄດ້ຫນາຍອູ້ມານແນ່ຈ້າໆບໍ່ຄັນໄດ້ອູ້ຈ້າອ່າລົງເມຍຢີຊູຄຣິດໂຕກໍບົວມາມຍ້ຍໆເນຍໄປບາໃສ່ຢີຊູວ່າຕະບາແດ່ຊີດມຍ້ຍໆ အချာခန္ဓာတွေကယေရှုထက်နေရာပိုယူနေရင်အပြစ်တွေကယေရှုထက်ပုံနေနေရာယူနေနားထောင်တဲ့အရာတွေကယေရှုဖြစ်တဲ့ဒီနှုတ်ကပတ်တရားတော်ထက်ဖယားရဲ့တမာကျမ်းစာထက်အချာနေရာနေနေရာများယူနေရင်ဒီအရာကိုပြောခြင်းဖြစ်ပါတယ်ယေရှုကိုပဲဦးစားပေးပါနေရာပေးပါအမင်္ဂလာတွေကဘဝမှာလုံးဝမခံရနိုင်ဘူးเนาะအကုန်လုံးထွက်ပြေးရလိမ့်မယ်ဟာလေလုယားဟာလေလုယားနံပါတ်၄ချတ်ကိုတနမာ၅ချတ်ကိုသွားခြင်းပါတယ် နံပါတ်5ကတော့ယောဟန်ခံကြီး3:16ပါယောဟန်36เนาะဒီကျမ်းပိုက်ဒီအလုံးအလွတ်ရတဲ့ကျမ်းပိုက်အလွတ်ရလုံးလို့တခါမှပြန်မဖတ်မိရင်လည်းမေ့သွားတဲ့ကျမ်းပိုက်ထဲမှာလည်းပိုင်းပိုင်းနိုင်မှာပါเนาะယောဟန်ခံကြီး3:16ကိုအားလုံးပဲကြည့်အောင်ဖျားခင်သားတို့ယုံကြည်တော်သူအပေါင်းတို့ဒီပြည့်စည်ခြင်းတို့မရောက် ထာဝရအသက်ကိုရရစီချင်းကဘုရားသခင်တိမိမိလိုက်တပါးသောတအားကိုစွန့်တော်မူသည်တိုင်အောင်လောဂီသားတို့ကိုချစ်တော်မူ၏။ဘာအိုရရစီချင်းကလည်းဆိုဘုရားသခင်ရဲ့တားတော်ကိုယုံကြည်တဲ့သူတွေကဘေးကိုမရောက်လည်းပျက်စီးခြင်းတို့မရောက်ဘူး။ဘာလို့ပျက်စီးခြင်းလဲ။ထာဝရငရေမီအိုင်ုံသွားစရာမလိုဘူး။ဘုရားသခင်ဖြက်စီးမဲ့ငရေမီအိုင်တွေကိုသွားစရာမလိုတော့ဘူး။ဒါသာဒါပဲလား။မှဟုတ်ဘူး။ဘာအိုရမလို့ဆိုထာဝရအသက်ကိုရမယ်။ Eternal life. Eternal lives raha. ပြာသခင်ရဲ့ life မျိုးဖြစ်တယ်။ဖရားသခင်ကဲ့သို့အသက်မျိုးဖြစ်တယ်။အဲဒီ life ကအဲဒီ life ကဖရားလိုရှင်သန်တာဖရားလိုတွားလာတာ hallelujah hallelujah god comes or life ဖရားသခင်ရဲ့အသက်မျိုးဖြစ်ပါတယ်ဖရားကဲ့သို့တော်တော်တွင်ဖြစ်လာမယ်တချို့ကနားပြောတို့ယောဂါတွေကိုတင်လက်မခံနိုင်တော့ဘလို့မ တင်သွွားတဲ့နေရာတိုင်းမှာနတ်ဆိုးတွေကလန့်ပြီးပြေးကုန်မှာဟုတ်တော့တင်ဟာ eternal life ဆိုတာဖယားတခင်ရဲ့အသက်ဖယားတခင်ရဲ့အသက်ဖြစ်တဲ့အတွက်ဒီအသက်နဲ့တင်သွားတိုင်းမှာတင်ဟောနတ်ဆိုးတွေကကြောက်တယ်နတ်ဆိုးတွေကလန့်တယ်ဖယားအတင်ကိုကောင်းကင်နိုင်ငံကိုဝင်ခွင့်ထာဝရအသက်ပဲပေးတာမဟုတ်ပါဘူးအဲ့ဒီအသက်ကိုဒီမြေကြီးမှာတွေကတင်ဟောပေးလိုက်တာဗာတင်ဒီမြေကြီးမှာကတဲ့ကိုอ่ะဒါကြောင့်တင်ဟာဖျက်စီးခြင်းမခံရဘူး hallelujah ဖယားတခင်အဲ့ဘဝမျိုးတင်ဟောပေးထားတယ် ไอ้พวกမျိုး ਨੇ နေနေတဲ့သူတွေကယောဂါတွေကိုမိမိခန္ဓာကိုယ်မှာရှိနေတာ။ချက်ချင်းအမိမေဟေး။ငါဟာอีเทอร์န ල් లైఫ్ ရတာไอ้သူ။ငါခန္ဓာကိုယ်မှာမင်းတို့လိုယောဂါတွေငါလက်မခံနိုင်ထပ်ထွားသမ်း။ In the name of Jesus Christ. တဲ့နှင်းထုတ်လိုက်မယ်။တဲ့နှင်းထုတ်လိုက်မယ်။ဖျားသခင်ရဲ့အသက်ရထားတဲ့သူတွေအလင်းထဲမှာခြင်းလဲမှာ။မှောင်မိုက်ထဲမှာမခြင်းလဲဘူး။ ယောဂလက္ခဏာတွေခနာကိုမမနေရဘာလို့ဆိုတော့မောင်မိုက်ထဲမှာမချင်းလေဘူးတင်ရအလင်းနဲ့ကလူသားတယောက်ဖြစ်တယ်ဟာလေလုယဟာလေလုယဒါကြောင့်ဘုရားကကျွန်တော်တို့ကိုယေရှုကြွလာတဲ့ခါနောက်ထပ်ပြီးသွားတာတော့ပါဝရအသက်ဖြစ်ပါတယ်ဟာလေလုယဒီနေ့အဲ့ဒီအသက်ရအကြောင်းနားလည်ပြီးတော့ဘဝမှာလောကမှာတန်အောင်အသက်ရှင်မှာယောဟန်တစိအငယ်တစိမှာတခိုးဒီခိုးချင်းတတ်ချင်းဖြတ်စည်းချင်းကလာတတ် ငါမူကားငါတို့တို့ဒီအတက်နဲ့လွတ်ယုံမြမကအထူးသဖြင့်အတက်နဲ့ပြေးဆောင်စေခြင်းကငါလာဤအတက်နဲ့ပြေးဆောင်တယ်ထာဝရအတက်ပါအတက်နဲ့ပြေးဆောင်တယ်ဘုရားဆိုဘလို့လဲအတက်နဲ့လွတ်တယ်ဆိုတာပျက်စီးခြင်းမရောက်တာအတက်နဲ့ပြေးဆောင်တယ်ဆိုတာဘလို့ဘုရားမျိုးလဲတဲ့တော့မြင်ဘူးမှာပါအချို့တွေအတက်တော့ရှင်နေဒါမှမလန်းလျှောက်လို့မရဘူးတချို့တွေအတက်တော့ရှင်နေဒါမှစကားပြောလို့မရဘူးချို့တွေအတက်တော့ရှင်နေဒါမှဘာမှမမြင်ရဘူးလောကကြီး တချို့တွေအသက်တော့ရှင်နေဟိုပါလေလုံးလုံးမြတ်ဒီရလည်းလုံးမြတ်တချို့အသက်တော့ရှင်နေဟိုပါစားမယ်ဆိုလဲငါနဲ့မတက်အဲဒီရစားမယ်ဆိုလဲငါနဲ့မတက်အသက်တော့ရှင်ပေမဲ့ဘာမပြည့်စုံလဲဆိုတော့အသက်နဲ့မပြည့်စုံဘုရားသခင်အသက်နဲ့ပြည့်စုံနေပို့ဟောပေးခြင်းတယ်ဟာလေလူးယာဟာလေလူးယာဒီနေ့ဆက်ပြီးတော့ခန္ဓာကိုယ်မှာဖြစ်နေတဲ့ပုံရိပ်တွေကိုပဲကြည့်ပြီးစိတ်တကြရတဲ့သူမလုံးနဲ့ဟေးငါထာဝရအသက်ရှိတဲ့သူငါကျမ်းမာတယ်၊ကွာလို့ပဲမြျャျャဝင်ခံမြျャျャခြင်းညာနှလုံးသားမှာပြည့်နေတဲ့အဲ့လားပဲတွေ့အဲ့လားပဲစင်စစ်ရဲ့အဲ့ဒီမြျャျャဝင်ခံပါလို့အားပေးခြင်းပါလေဟာလေလူးယာ နံပါတ်6ချက်ကိုသွားရအောင်။နံပါတ်6ချက်ကတော့မာသဲခန်းကြီးတဲ့အငွေ23။ရှမာသဲတဲ့အငွေ23မှာဖြစ်ပါတယ်။မာသဲတဲ့23ကတော့ဒီလိုပြောတယ်။ဗျာရိတ်တော်ချက်ဟူမုကာကြိရှိလော့။တို့သမီးကညာသည်ပြိတ္တရီဆွဲယူ၍တားယောက်ျားကိုဖွာမြင်လက်တ်။ထိုတားကိုအီမာຫນွေလအမိဖြစ် မေယာကြလာတဲ့ဟုလာตรีအီမာနွေလာအနက်ကငါတို့နဲ့အတူရှိတော်မူသောဘုရားဟုဆိုလိုตรีအီမနူယယ်အီမာနွေလာအနက်ကငါတို့နဲ့အတူရှိတော်မူသောဘုရားဘုရားကယေရှုဒီလောကကိုကြွလာတဲ့အခါယေရှုကကောင်းကင်ပြန်တက်သွားပြီးတော့ကျွန်တော်တို့ကိုစွန့်ပစ်သွားတယ်ဘုရားမို့ဘူးအဲ့ဒီဘုရားအီမာနွေလာဘလို့ဘုရားလဲအီမာနွေလာဘုရားဘလို့ရှိမှာလဲမာသဲခန်းကြီး28အခန်းငယ်20မှာကြည့်ကြအောင်မာသဲ28အခန်းငယ်20မှာဒီလိုပြောတယ်ငါသည် တင်တ so so yes no no hey, ို့အားပေးသည်မြသောပြည်ညတ်တို့ကိုစောင်းရှောက်စေခြင်းကသုံးမအော်ဝါရာပေးကြလော့ငါသည်လဲ ला ပြီးယေရှုကဒီလိုပြောတယ်ဂရိပေးပြီဂရိပေးပြီငါသည်လဲကက်ကဘာကုံသီးတိုင်အောင်တင်တို့နဲ့အတူအစင်မပြည့်ရှိသည်ဟုတပည့်တော်တို့အားအမိန်တော်ဖြစ်ဒပည့်တော်တို့ကအမိန်တော်မူဤကက်ကဘာကုံသီးတိုင်အောင်တင်တို့နဲ့အတူအစင်မပြည့်ရှိမည်ဟဲ့ကိုရောဒီလိုပြောပြီးကိုရာကောင်းကြီးတက်သွားတော့ကျွန်တော်ကဘလို့လို့ရမှာလဲစိတ်ပူနေ ငါဝိညာဉ်ပြန်စင်လာမယ်ခန္ဓာအဖြစ်ကောင်းဝင်တက်ကြွားတယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ဟာယေရှုကိုကိုးစားပြုပြီးတော့ငါသင်တို့ကိုမိပါမဲဖြစ်စေခြင်းငါငါထားခဲ့မှာပေါ့ငါမိပါမဲကဲတူသင်တို့ထားခဲ့မှာမို့သင်တို့ငါဆောင်းလျှောက်မှာငါကိုယ်တိုင်ဘယ်လိုဆောင်းလျှောက်မှာလဲတန်ရှင်းသောဝိညာဉ်တော်အားဖြင့်ဟာလေလုယာအိမန်နွေယငါတို့နဲ့အတူရှိတော်မူသောဘုရားဝိညာဉ်တော်အားဖြင့်ကျွန်တော်တို့ ਨਾਲ မှာအတူရှိပေတယ်ဟာလေလုယာဟာလေလုယာဟာလေလုယာ တန်ရှင်တော်ဝိညာဉ်တော်ပြောက်ကွန်ပြွေးချီးမွမ်းရဟာလေလုယာဝိညာဉ်တော်အားဖြင့်ကျွန်တော်တို့နာမှာအတူရှိပြီ။အားကြမ်းလို့ဒါဝိတ်ကဒီទីချင်းလေးဆိုလိုက်တယ်။တေမင်းရဲ့အရေးလှွမ်းမှုတော့ချိန်နေတဲ့လှောက်သွားရတော့လေဘေးအန္တရာယ်ကိုမကြောက်ပါဘူး။အကြောင်းမူကကိုတော်သည်အကျွန်ုပ်နဲ့အတူရှိတော်မူသည်ဖြစ်ပြီ။လန်ဒန်တော်နဲ့တောင်ဝဲတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏။အကျွန်ုပ်ရဲ့ယံသူရဲ့အရှိမကျွန်တော်အရှက်ခွဲတော်မူဤလိုမပြောဘူး။အကျွန်ုပ်ရဲ့ယံသူတို့အရှိမကျွန်တော်အဖို့စပွဲကိုခင်းတော်မူတယ်။ဟာလေလုယာ။ဒီကာလမှာကိုဗစ်ကာလမှာအ초ဒီစပွဲခင်းချင်းခံရတယ်။ အခ no! ျို့ရာကိုဗစ်ကာလမှာစပွဲတွေတင်လိုက်ရ။ No ။ဘုရားသခင်ကြီးကကိုဗစ်ကာလမှာဘုရားစပွဲခင်းပေးတယ်။ Halleluya ။အချို့ရဲ့ခေါဖလာဒီရှန့်လျက်ရှိပါပြီ။ကိုဗစ်ကာလမှာအချို့က bankrupt ဖြစ်သွားပြီ။အချို့က financial crisis ကိုခံစားရတယ်။ဒါမဲ့ဒါမဲ့ ဖ ያ တဲ in in ့ခင်အတူရှိခြင်းကိုစိတ်ချပြီးတော့သိနေတဲ့ဒါဝိတ်ကတော့ဒီလိုပြောတယ်ကျွန်တို့ရဲ့ခွက်ပလာရှန်လေးရဲ့ရှိကျွန်တို့ရဲ့ကောင်းကိုစီနဲ့လိန်တာတယ်ဘိတ်သိက်ချင်းကမပြတ်ဘူးဘိတ်သိက်ချင်းကမပြတ်ဘူးဟာလေလူးယာကိုရောဟာကျွန်ုံနဲ့အတူရှိတော်မူတယ်အဲ့ဒီဖျားကြီးကောင်းမျက်ချင်းတွေကိုကန်စားရပါစေဟာလေလူးယာဖျားရှန်တဲ့နဲ့အတူရှိတဲ့ညီကိုမောင်တော်မှများကျွန်တို့မလေးရှားနိုင်ငံမှာဖျားကိုမသိတဲ့သူတွေဟာတနေပြီးတနေတရပီးတရမှာတော့လျှောက်မြန်မာလူမျိုးတွေတဲမှာ မိမိကိုကိုမိမိစု site လို့ပြီးတက်သေးသွားတဲ့တဲ့တရင်ကြီးရဲကအထူးကိုဝမ်းနေတယ်။ဒါပေမဲ့အားလုံးပဲဒီတရင်ကောင်းတွေကို like လန့်ဝေးများပါတက်သေးခန့်ပါ share ပါပေးပါ။ကိုမရှိတဲ့အရာတွေကိုဝေးများပါပေးပါကျွေးပါ။ hallelujah ဒီကာလဟာယေရှုခရစ်တော်မကြခင်ပြန်ကြွာလာတော့မယ့်ကာလ။ဒီကာလဟာကောင်းကင်ကိုယုံကြည်သူတွေကိုတင်ဆောတော့မယ့်ကာလ။ဒီကာလမှာကျွန်တော်တို့မိမိရှိတဲ့အရာတွေကိုပေးပါကျွေးပါ။လူတွေကိုပေါင်းဝင်းပါ။လူတွေကိုခရစ်တော်ထံပြန်လာဖို့ဘုရားရဲ့မြတ်တာကိုကြပြပါ။ ပြည့်ကမှာဘုရားသခင်ကနောက်တော့ရပြီပြန်လှည့်လာဖို့အတွက်စကားပြောပါတသက်ခမ်းပါအာမင်အာမင်ကျွန်တော်တို့ဒီနေ့ရက်ကာလဟာလောတာလက်ထက်လို့ပဲလောတာရမရာတော့ရှိနေတဲ့ဟာတွေကိုပဲလက်ကြည့်ကျင်တယ်ဒါတွေကိုကျွန်တော်တို့လက်မကြည့်ပါနဲ့ဒါတွေကိုလက်ကြည့်ရင်စိတ်သက်ကြရလိမ့်မယ်ဟဲ့ဟဲ့ကိုဗစ်ကာလဖြစ်တော့ဟိုအားပိတ်လိုက်ရဒီဆိုင်ကပိတ်လိုက်ရဒါရရက်လိုက်ရအဲ့ဒါတွေကိုမကြည့်နဲ့ဘုရားသခင်ကငါနဲ့အတူရှိရင်ဒါတွေရက်သွိုင်းနေတော့မှဘုရားရဲ့ဗရိညင်ဟာမရက်ဘူးဘုရားရဲ့ကောင်းမြတ်ခြင်းတွေကရက်အောင်မှာမဟုတ်ငါ့ဘုရားထောက်ပံ့အောင်မှာငါ့ဘုရားကျွေးအောင်မှာအဲ့တော့နောက်လက်မကြည့်နဲ့ဒါတွေရက်သွိုင်းပြီမဲ့ဘုရားငါတို့ပြင်ဆင်တဲ့ဟာတွေရှိဆိုတော့ယုံကြည်ပါ လေလေအဲ့လိုမသိသေးတဲ့သူတွေကိုလဲကုညီပါပေးပါပြောပြပါဝေင့ပါဝေမြပါဝေင့ပါတချို့ကဝေင့တယ်မဝေမြအောင်ဝေမြပါဝေင့ပါလို့အားပေးခြင်းတယ်ဟာလေလုယားဟာလေလုယားဘုရားရှင်ကောင်းမြတ်တယ်အာမင်ကျွန်တော်ဘုရားသခင်ကကျွန်တော်တို့နဲ့အတူရှိတယ်ဖျာဘုရားသခင်ကျွန်တော်တို့နဲ့အတူရှိတယ်နံပါတ်9တစ်ချက်ကအရေးကြီးပါတယ်ဒီ9တစ်ချက်ကိုကျွန်တော်ပြောပြီးတဲ့ခါမှာကျွန်တော်နှုတ်ကပတ်တော်ကျွန်တော်အ송သက်တော်မှာဖြစ်ပါတယ်နံပါတ်9တစ်ချက်ကတော့မာသေခန်ကြီး3အငယ်7တဲ့ ရှမာသေးခန်းကြီးတုံးအခန်းငယ်17မာသေးတုံး17ကိုဖတ်စီခြင်း ਨੇ ငါသည်နောင်တာအဖို့လောငါတင်းတို့ကိုယေနှင့်ဗက်တီဇန်ကိုပေးအဲ့ဒါတော့ဗက်တီဇန်ဆရာယောဟန်ပြောတဲ့ဇာတ်ဖြစ်ပါတယ်ငါနောက်ကြွားလာတော်သူသည်ဆိုတာယေရှုကိုပြောတာငါနောက်ကြွားလာတော်သူသည်ငါထက်တက်စွမ်းနိုင်ဤထိုသူဤချီးမွမ်းတော်ကိုမြတ်စောင့်ခြင်းကငါမထိုက်ထိုသူသည်ယေရှုသည် တရှိန်တော့ဝိညာဉ်တော်နဲ့၎င်းမီးနဲ့၎င်းတင်းတို့ဘပ်တီစန်ပေးပြီဘပ်တီစန်ရဲ့အဓိပ္ပာယ်ကနှစ်မြုပ်ခြင်းရိုးရိုးလေးပဲဘပ်တီစန်ဆိုတာဂိုင်းကနာနာမည်တစ်ခုခုမဟုတ်ပါဘူးဘပ်တစ်ဆိုပြီးတော့ရေနဲ့နှစ်ချင်းအတင်းတော့အဲ့လိုမျိုးဂိုင်းကနာနာမည်မဟုတ်ပါဘူးဒီဘပ်တီစန်ဆိုတဲ့အဓိပ္ပာယ်ကတော့ရိုးရိုးလေးပါနှစ်မြုပ်ခြင်းလို့အဓိပ္ပာယ်ရပါတယ်အဲ့ဒီဘပ်တီစန်ကတော့ရေဘပ်တီစန်မဟုတ်တော့ဘဲနဲ့ ဒီဘັບတိဇန်ကတော့ဝိညာဉ်တော်ဘັບတိဇန်နောက်တစ်ခုဘလိုခေါ်သေးလဲဆိုတော့မိဘັບတိဇန်လို့ခေါ်တယ်ဒီဘັບတိဇန်ကိုပေးမဲ့သူကတော့ဒီနှစ်ချင်းမင်္ဂလာကိုပေးမဲ့သူကတော့နှစ်မြုပ်ချင်းနှဲမှာပေးမဲ့သူကတော့ဘာတူလဲဆိုတော့ယေရှုဖြစ်တယ်အဲ့ဒီယေရှုကဘေးအแทမှာကျွန်တော်တို့ကိုမြုပ်မှာလဲဝိညာဉ်တော်အแทမှာမြုပ်မှာအဲ့ဒါကဘသူရဲ့ဂရိတော်လဲဆိုတော့တမန်တော်တက်အငယ်၄၅မှာဘလိုပြောလဲဆိုတော့ငါခမဲတော်ဤဂရိရှိသည့်အတိုင်သင်တို့အာငါပြုအောင်မြည် ဒီဂရီတော်ဟာဘာတူလဲခမဲတော်ဖျားရီဂရီတော်ယေရှုကလှုပ်မှာအဲ့ဒါဘာလှုပ်မှာလဲယောဟန်ဒီယေไนဘပ်တီဇန်ပြီသင်လို့ဒီမကြမမြင်မိတန်ရှင်းသောဝိညာဉ်တော်၌ဘပ်တီဇန်ကိုခဲရကြလိမ့်မီမကြမမြင်မိဆိုတော့တို့ထင်တာတစ်လားနှစ်လားကြာရင်လဲကြာမယ်နောက်နှစ်သုံးလေးသုံးလေးငါးနှစ်လောက်ကြာရင်လဲကြာမယ်ထင်ပါဘဲအဲ့စကားလဲပြောပြီးရေရှုကတန်လွင်တော်နေကောင်းကင်လဲတက်သွား၁၀ရက်လဲကြာဝိညာဉ်တော်ဆင်းလာ ပြရတဲ့ခင်အဲ့တော့တချို့ prophecy တွေပြောတဲ့ခါတကယ်တခါလေးနောက်၃နှစ်လောက်မှဖြစ်မလားနောက်၄နှစ်မဟုတ်ဘူးဒီခါလေးじゃမနေ့ပြန်ဖြစ်ဖြစ်သွားနိုင်တယ်နောက်၁၀နှစ်အတွင်းဖြစ်ဖြစ်ဖြစ်သွားနိုင်တယ်နောက်တစ်နှစ်အတွင်းဖြစ်ဖြစ်ဖြစ်သွားနိုင်တယ်အခုဒီမှာ၁၀ရက်အတွင်းမှာဖြစ်သွားတာ Hallelujah အခု၂၆ရက်နေမှာဒီဇင်ဘာကုန်တော့မယ် January 2023ထဲကိုရောက်တော့မယ်2023မှာဘုရားအမှုပြုမယ်အမှုပြုမယ်ဆိုတာတချို့က2023ဒီဇင်ဘာထိမြင်နေတတ်တယ် No January ၁ရက်နေ့ ဖျာဒိတ်ရင်တဲ့ကောင်းကင်တကားတွေဖွင့်မယ်နေအဲ့ဒါကိုတချို့ကယုံတဲ့အချိန်မှာအာမင်ဆိုတဲ့အချိန်မှာအိမ်ပြန်တော့ပဲရှိတယ်ဒီနေ့ပဲရှိတယ်အာမင်ဆိုပြီးအစည်းအဝေးပြီးလို့ဖုန်းတွေ bari ပိတ်ပြီးတော့ TV တွေ bari ပိတ်ပြီးတော့မှရှိတယ်တရင်ကောင်းတွေရောက်လာမယ်ဟာလေလုယာဘာလို့လဲဆိုဖျာဒိတ်ကတချို့ဟာတွေဘုရားကြာအကြာကြီးမဆောက်နိုင်ဘုရားချက်ချင်းလှုပ်တယ်ဖျာဒိတ်ကဖြစ်တယ်ရှာကာဘာရာဘဟာစန်တာရာဘယာအဲလိရှေကပြောတယ်မနေ့ပြန်နေ့ဒီချိန်ရောက်ရင်ဂျုံမုံကျက်တစ်စိ့ကိုငွေတစ်ချောင်းနဲ့ ဘူရစန်ခွဲငွေက like ြ or or um ေးနဲ um ့ရှမာရီမျိုးတကားဝမှာရောင်းရမယ်။ဟာပရိုဖက်ကလည်းမြင်တယ်နော်။ပရိုဖက်ပြူတာလေ။စီးပွားရေးသမားတွေထဲကကွတ်တိကြတယ်။တခါတည်းဂျုံမုံညက်တစ်စိမ့်တယ်။ရောင်းမဲ့ပစ္စည်းတော်တမ်းပြောတာက။ပရိုဒက်ကိုပါတမ်းပြောတာ။ဘလောက်နဲ့ငွေတစ်ချက်နဲ့ရောင်းစည်းပါတမ်းပြောတာ။သူကိုယ်သူမသိရင်။လုံဝါဘစ်ဇင်းစ်မန်တယောက်လိုလိုဘာလိုလို။အဲလိရှေပရိုဖကာ ကျုံမှုညာသစ်ကိုငွေတိချမူယောဆန်တစ်ခွေငွေတိချဘမရောင်းပါလေစိုင်နံပါတ်ပါပြောလိုက်ဒီရှမာရီမြို့တကားမှာလေဟာအတိကြပြောတာဘယ်တော့လဲတဲ့စိုင်ဖြွင့်ချိန်နဲ့မနှက်ဖြန်နေဒီအချိန်နဲ့စိုင်ဖြွင့်မဲ့အချိန်အကုန်ပြောတာဘသူစားမှာလေရှမာရီမြို့မှာစားရမယ်ဟာလေလူးဘသူမစားရဘူးလေရှင်ဘယင်သားမှာနေတဲ့အမတ်မစားဟာကြည်အောင်ရောင်းရမယ့်သူလေမရောင်းရမယ့်သူကတန်ပြောတာပရိုဖက်တစ်ဟာလေလူးဒီမှာရှင်းသူတွေပုံမှာလေကြီးညာတယ်အချို့ဒီမေရီကာဖြစ်တယ် ဒီနေ့မှလည်းကျွန်တော်ထပ်ပြီးကြေညာတယ်ဘုရားသခင်တင့်အတွက်တကားတွေဖွင့်မှာ2021 January မှာလည်းရဆရာသခင်တကားတွေဖွင့်တော့မှာကောင်းကြီးမင်္ဂလာနဲ့ပသက်တဲ့တကားတွေဖွင့်မှာ hallelujah शाका बरब हसंता ဒါနဲ့အခုဒီဝိညာဉ်ဘပ်တိဇမ်ယေရှုကပြီးချက်တယ်ဒါလေးကိုပြန်သွားရအောင်လုကာခန်းကြီး24အငယ်69မှာဒီလိုပြောတယ်ကောင်းကင်ကတကိုးမခံမီတိုင်းအောင်ယေရုရှလင်မြို့ကမထွက်ရအောင်တမန်တော်1 59မှာကြာဒီလိုပြောတယ်ငါခမဲတော်ရဲ့ခရစ်ရှိတဲ့တိုင်းသင်တို့ငါပြုတ်အောင်လေ တော် gridaw မခံသေးဘဲယေရှုရှင်လည်းမထွက်ပေးနေရမယ်။ဒါဆိုရင်ကောင်းကင်ကတကိုးခန့်ကျင်တဲ့ဝိညာဉ်ဗပ်တိဇန်အတူတူပဲ။ဝိညာဉ်ဗပ်တိဇန်နဲ့ဖျားသခင်ရဲ့ကောင်းကင်ကတကိုးခန့်ယူခြင်းနဲ့အတူတူပဲ။ယေရှုဒီလောကကိုကြွလာတာဟာအဖြစ်ကနေပဲကဲတင်ဖို့မဟုတ်ပါဘူး။ယေရှုကတင့်ကိုဒီလောကကြီးမှာတင်တဲ့ငါအတူရှိတယ်ဆိုတာကိုပဲသိစေချင်တာမဟုတ်ဘူး။တင်ကိုတိုင်းကိုက I have power of God ဖယားတကိုရှိတယ်ငါမငါလေငါဖျားသခင်ကဲသူဖြစ်တယ်ဖ ya ငါကိုသူနဲ့တရန်တူအောင်ဖန်ဆင်းခဲ့တာဖ ya အဲ့တကိုကိုတင်ထဲမှာထည့်ပစ်ထားတာဒါကြောင့်မလို့ပေါ်လူကအေးဖက်အတင်းသားရိုက်တွေ့ဆူတောင်းလေယုံကြည်တော့ငါတို့နိုင်ပြတော်မူတော့အလွန်ကြီးလာစွာတော့တကိုတော်ကအပေးများလောက်ကြီးဒီကိုတင်လို့ဒီတိစီခြင်းကတင်လို့ညမျက်စီကိုလင်းစေပါမိကြောင့်ငါဆူတောင်းྱི་တယ်ယုံကြည်တော့ငါတို့နိုင်ပြတော်မူတော့ဘလို့တကိုလေတေးသေးမမွားလား အလု S <S and and ER ံးကြီးလာသွားတော့တကူထို့တကူကဘလို့မျိုးတကူလဲယေရှုကိုတေခြင်းအားထားမြောက်စီတဲ့တကူဟာတင်လို့ရအထဲမှာကျင်းဝတ်နေတယ်ယေရှုကိုတေခြင်းအားထားမြောက်စီတဲ့တန်ရှင်သောဝိညာဉ်တော်တကူဟာတင်လို့ရအထဲမှာကျင်းဝတ်နေတယ်ယောမဩဝါရဆာမှာဘလို့ပြောလဲယေရှုကိုတေခြင်းအားထားမြောက်စီတဲ့ထို့တကူကတင်လို့ထဲမှာကျင်းမှုရင်တေစီတက်တဲ့ကိုယ်ကာယကိုယ်တော်မှာရှင်စီနိုင်တယ်ဟာလေလုယာဘုရားကယုံကြည်သူတွေကိုဝိညာဉ်တော်အထဲမှာလဲဘပ်တီဇန်ကိုပေးခြင်းတယ်

ຊາບກະຕະບາຣະບາຮະກະສັນຕາບາຣະບາຣຍັນດາກະບາຣະບາສັນຕາຣະບາຍາແທັງຄິວຈີຊາກູໂຣເຈຊູເຕນອະລົມແມ່ນມີມີຊິເນຍານີ້ເຊັກແກຍາພະຍາການດີກ້ອງຈີມິງລາຄົນມືເປຈັນເອລະບາເລຊີໃສງຍາມເນມະນິຈ້າມາຈິງຍາມເຮເລລູຍາເນມະ3ເນມະ3ເຢຊູຫຍະອະຕວີຕໍ່ອະພິອະປິດລຸດຈິງຄັນຊາຍາມເນມະ4ພະຍາການເຈນໍຮູ້ກູມາແນ່ຫຍະອະຫມຸດີກູເປဖြັດໄປແມະນະຊູຫຍະຊີນາອ ယေရှုကကျွန်တော်တို့နဲ့အတူရှိတယ်အီမန်တွေလားနမခွန်းတန်ရှင်းသောဝိညာဉ်တော်ရဲ့တကူကိုအသိအုံးပေးမယ်ထို့တို့မရှိတော်လဲသင်တို့အဖို့တို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်အခါသင်တို့သည်တကူကိုခံရ၏တကူကိုခံရ You shall receive power do number power dynamite power You shall receive power သင်တို့ကိုရလိမ့်မယ်ဟာလေလုယာဟာလေလုယာအဲ့ဒီတကူကိုရတဲ့အခါ ဘာဖြစ်မလဲယေရုရှလင်မြို့မှာစားပြီးယူရဒ်ပြည်ရှမာရိပြည်မြေကြီးဆိုးနိုင်အောင်ငါကြီးသက်သေဖြစ်ကြလိမ့်မယ်။ဘုရားရှင်ကိုယ်တော်ဒီကောင်းကြီးမင်္ဂလာ5မျိုးဒီနေ့နှုတ်ကပတ်တော်ကြားနိုင်ရတဲ့ညီကိုမောင်တို့မှာတယောက်ချင်းစီတိုင်းပေါမှာစီးစင်ဖို့အတွက်ဆူတောင်းပေးပါれ။အတူတူကဆက်ကြရအောင်။ဟာလေလုယာရှာခါဘရဘဟာစန္တာဘယာ။ Thank you Jesus ကိုရော Jesus တွေ့နေ။အဲကောင်းကြီးမင်္ဂလာ5မျိုးစလုံးဆင်းသက်ပါ။တက်ရောက်စီပါဘာဘုရားရှင်။တို့ရုံနိုင်ဖို့အတွက်တို့နှလုံးသားတကာကိုဖွင့်ပေးပါ။စီးစင်ရနိုင်တဲ့အစွမ်းသက်တည်တို့ကိုပေးပါ။ ပေးသိသိချင်းတကို့တို့ပြပါကိုရောကျေးဇူးတင်တယ်ကိုရောကျွန်တော်တို့အတူတူဒီလောကကိုလာပြီးလူ့ဇာတိကိုခံယူပြီးတော့33နှစ်လုံးဆင်းရဲစွာနေခဲ့တယ်ကျွန်တော်တို့အပြစ်ကြောင့်လောကကြီးတိုင်းမှာကိုရောအသေးခံခဲ့တယ်အသွေးသွန်းခဲ့တယ်ကျွန်တော်အပြစ်တွေကိုဆေးကြောပေးတယ်တေပြီးကိုရောမပြီးတော့သုံးရက်မြောက်တော်နေ့မှာရှင်ပြန်ထမြောက်ပြီးတော့ဒီနေ့ထိလေကျွန်တော်တို့နဲ့အတူရှိဝိညာဉ်တော်ကိုလည်းပေးတဲ့အတွက် ကျွန်တော်တို့အဲ့ဒီအရာကိုယုံလေယုံသလိုဂျေစုလက်တင်ပါလေပါဆက်လက်ပြီးကျွန်တော်တို့ကိုလမ်းပြပါပေါ့ကိုရောသားတပည့်တွေတယောက်ဖြစ်ခွင့်ရလို့ဂျေစုတင်နေဒီနေ့နှုတ်ကပတ်တော်နားထောင်တဲ့ညီအစ်ကိုမောင်နှမတွေတရားခရစ်တော်ကိုပထမဦးဆုံးချိန်မြည်ဆန်းနေဆိုရင်လေဒီနေ့ကျွန်တော်ပြောသူတော့ကိုရောကျွန်တော်ယုံတယ်ဒီနေ့ပြောတဲ့နှုတ်ကပတ်တော်ကျွန်တော်ယုံကျွန်တော်အတွက်ဖြစ်တယ်ကျွန်တော်ကိုရောနောက်ကိုလိုက်ဖို့အသင့်တင်ပါပဲဆိုရင်ဒီနေ့ပီမီရှင်းနေရာမှာစူတောင်းပါယေရှုကျွန်တော်နှလုံးသားထဲမှာအသက်သခင်ကယ်တင်ရှင်ဖြစ် ဝင်ရောက်เก้งอ้อมมาโลสุတောင်းมาฮาเลลูยาโกรเจ้าเยซูတင်တယ်ဒီနေ့ပြောင်းလဲဆက်ကဲကြတယ်ညီကိုမောင်တို့မှာအားလုံးတို့အတွက်ဂျေဆုတော်ချီးမွမ်းတယ်ဆက်လက်တုံတင်ပေးပါလမ်းပြပေးပါယေရှုဘုရားနာမ၌ဆုတောင်းဆက်ကဲရအနံမာရပါအာမင်အာမင်အရောက်တိုင်းပုံမှာဖြားရှင်အထူးပဲကောင်းချီးပေးပါစေ